Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်။ American ပြည်ထောင်စုမြို့တော် Washington DC ကနေ View မြန်မာပိုင်းစီစဉ်2018ခုနှစ်ဇွန်လ19ရက်စောက်ကြနေ့ညပိုင်း9နိုင်ကနေ10နိုင်ထိအစီအစဉ်တွေကိုတရိုက်ထုတ်လွှင့်ပေးနေပါပြီ။ဒိုင်းဒိုမီတာ19 25နဲ့30နှစ်တို့ကနေတရိုက်ဖမ်းယူနားဆင်နိုင်တယ်လို့ထုတ်လွှင့်ချိန်နဲ့တပြေးညီ View ရဲ့ Facebook စာမျက်နှာ View Burmese News မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။ဒီမှာရှားဖောင်းပါဒီညအစီအစဉ်ကိုတာဝန်ယူတင်ဆက်မှာပါရှင်။ကျွန်တော်အောင်လင်းဦးပါ။ဒီနေ့နားဆင်မဲ့သတင်းတွေထဲမှာတော့အမေရိကန်အစိုးရလုပ်ငန်းတွေရပ်ဆိုင်မဲ့ခြေနေကိုရှောင်ရှားဖို့ကြိုးစားနေတဲ့အနေနဲ့ဗန်နိုင်းသုံးစီဥပဒေမူကြမ်းတစ်ချက်ကိုထပ်လွှတ်တော့မှာဒီကနေ့ဆွေးနွေးမှာဖြစ်ပါတယ်။တခိုင်ပြည်နယ်မြောက်ပိုင်းကနေရိုဟင်ဂျာတွေဆက်လက်ထွက်ပြေးနေစေဖြစ်တဲ့အကြောင်းအိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံကတာဝန်ရှိသူတွေကပြောပါတယ်။ဒီလိုထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားလောင်နေတူကြီးညာပြီးတော့မှာပါ။ကောင်းပါပြီရှင်။သတင်းတွေအပြီးမှာတော့ကျင်းနီလူငယ်သမဂ္ဂအဖွဲ့ဝင်၅ဦးစီးရင်ချက်အတွက်ဆန္ဒဖော်ထုတ်တဲ့သူတွေပုံမှန်19နဲ့တရားစွဲဆိုခံရတဲ့အကြောင်းနဲ့အတူနားဆင်ကြရမှာကပါလို့လေဆိုတော့ဒီကအပြင်ဆွဲပြီးတော့အလိုလေလိုလိုမရဘူးအဲဒီမှာသွားလို့မရတာငားလာတော့ရှိနေပြန်ဘူးမောင်တော်ဒေတာခန်ဦးလာထုံပြောသွားတာပါပြည်စုံကိုသတင်းနဲ့ပြီးမှနားဆင်ကြရပါမယ်ဒါအပြင်တောင်ကိုရီးယားရောက်တရားမဝင်မြန်မာအလို့သမားတွေဖမ်းဆီးခံရတဲ့အကြောင်းတခါအမေရိကန်နဲ့ရုရှားနိုင်ငံဆက်ဆံရေးဆန်ရနောက်ဆုံးအခြေအနေကိုလည်းတင်ပြပေးဖို့ရှိပါတယ်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုကိုအောင်လုံနဲ့နန်းလောင်တို့ပြောပြပေးပါမယ်ရှင်ဗန်နိုင်းစီမံနေတဲ့ပတ်သက်လို့သဘောတူညီမှုမရနိုင်တဲ့အတွက်အမေရိကန်ဆွေရလုပ်ငန်းတွေညတကောင်ချင်းကဆက်လို့ရက်ဆိုင်ထားမယ်ခြေနေကိုရှောင်ရှားနိုင်မှုကြိုးစားတဲ့အနေနဲ့အောက်လွတ်တော်ကတည်ပြုလိုက်တဲ့ဗန်နိုင်းအသုံးစီဥပဒေမူကြမ်းကိုထက်လွတ်တော်မှာဆွေးနွေးမှာဖြစ်ပါတယ်။ဥပဒေမူကြမ်းကိုအတည်မပြုနိုင်ခဲ့ရင်လွတ်တော်ရင်းကလူနည်းစုဒီမိုကရက်တစ်ရဲ့တာဝန်သာဖြစ်ကြောင်းလဲအောက်လွတ်တော်အောက်ထပ်ပေါ်ရရန်ကဒီနေ့ထက်လွတ်တော်မှာမဆွေးနွေးခင်မှာပဲပြစ်တင်ပြောဆိုလိုက်တာပါ။ဆွေရလုပ်ငန်းတွေဆက်လက်လက်ပတ်နိုင်ရေးကိုအဟံတားလုပ်နေတာဟာထက်လွတ်တော်ကဒီမိုကရက်တစ်စားဖြစ်ချပြီးအစိုးရရန်နေရရက်တက်မှုပဲဖြစ်ဖြစ်ဆက်လက်လက်ပတ်ဖို့ပဲဖြစ်ဖြစ်ဒီမိုကရက်ကိုယ်စားလှယ်မှာတော့လုံးဝတာဝန်ရှိတယ်ဆိုတော့အမေရိကန်လူထုနားလည်စီလို့ကြောင့်လွတ်တော်ဥထာကပြောဆိုခဲ့တာပါ Republican ရဲ့ဆွဆွဲချက်တွေကိုတော့ Democrat တွေကပယ်ချခဲ့ကြပါတယ် Democrat အောက်လွှတ်တော်အမတ် Adam Schiff ကတော့စစ်ဆန်ညီနိုင်လို့မရနိုင်ပဲဖြစ်နေရတဲ့ဒီကပြဿနာဟာသဘောထားအမျိုးမျိုးပြောင်းလဲနေတဲ့သမ္မတ Donald Trump ရဲ့ဖြစ်ကြောင်းနဲ့သမ္မတရဲ့နဲ့ Republican Party ရင်းကအမကန်နေချာဆက်သွယ်ညှိနှိုင်းမှုလည်းမရှိရကြောင်းပြောဆိုခဲ့တာပါဒီလိုမှတော့လွတ်တော်ကိုယ်စားလှယ်အနေနဲ့လုံနေတာကကလစားယာယီ၃စီတတ်မှတ်ပြဋ္ဌာန်းအောင်ညှိနှိုင်းမှုနဲ့ဒေါက်တာတီကတော့ဗန်နိုင်း၃စီအတွက်သဘောတူညီမှုမရမချင်းအစိုးရရဲ့လုပ်ငန်းတွေကိုရပ်ဆိုင်ထားဖို့ဖြစ်ပါတယ်။ယာယီ၃စီတတ်မှတ်ဖို့မဲခွဲရမှာ Republican အနေနဲ့လုံလောက်တဲ့မဲတွေရဖို့အခက်အခဲရှိနိုင်ပေမဲ့အတည်ပြုနိုင်ခဲ့မယ်ဆိုရင်တော့2018ဗန်နာနှစ်အတွက်အ၃စီကိုဆွေးနွေးညှိနှိုင်းဖို့တစ်လအချိန်ထပ်ရမှာဖြစ်ပါတယ်။American သူသမရမိုက်ပန်ဆာအရှိအလဲပိုင်းဒေတာကိုဒီကနေ့ပဲခီးထွက်မှာပါ။ Jerusalem ကို Israel နိုင်ငံရဲ့မြို့တော်ဖြစ်တည်ယဝင်အသိမှတ်ပြုဖို့ American သမရတော်နဲ့ Trump ကကြေညာခဲ့ရကဝေဖန်မှုတွေထွက်ပေါ်ခဲ့တဲ့နောက်ပထမဆုံးအကြိမ်ဖြစ် American အစိုးရရဲ့ထိတန်းကောင်းဆောင်တဲ့ဦးဒေတာရင်းကိုသွားရောက်မှခီးခြင်းလည်းဖြစ်ပါတယ်။သမရ Trump ကတော့ Tel Aviv မြို့မှာရှိတဲ့ American တပ်ရင်းကိုပြောင်းရွှေ့ဖို့လည်းကြေညာထားတာပါ။သမရ Trump ရဲ့ကြေညာခြင်းနဲ့နောက်ဆက်တွဲ Palestine တွေရဲ့ဆန္ဒပြပွဲတွေနဲ့ကမ္ဘာတဝန်းကကန့်ကွက်မှုတွေလည်းအကြီးကျယ်ကြုံခဲ့ရပါတယ်။သူသမရပန်ဆာရဲ့လေးရက်ကြာခီးခြင်းအစမှာတော့ Egypt နဲ့ဒါနိုင်ငံတို့ကိုတွေ့ရအောင်မှာဖြစ်ပြီးဒီနောက်မှာတော့ Israel ကိုခီးဆက်မှာပါ Evangelii Christian ဘာသာဝင်သူတမရရဲ့ခီးစဉ်ကို Israel ကိုသဘောချကြတဲ့ Evangelii Christian ဘာသာဝင်တွေကတော့ကြိုက်ကြလိမ့်မယ်လို့မျှော်လင့်ရပါတယ်ခီးစဉ်တွင် Palestine ကောင်းဆောင်တွင်လည်းတော့တွေ့ဆုံမှာမဟုတ်ပါဘူးသူတမရရဲ့ခီးစဉ်ကိုအစောပိုင်းမှာတော့ဒီဇင်ဘာလတဲ့စီစဉ်ထားခဲ့ပေမဲ့ Jerusalem ကို Israel ရဲ့မြို့တော်အဖြစ်တရားဝင်အတိအမှတ်ပြုကြောင်းတမရရဲ့ကြေညာချက်ကြောင့်ရွှေ့ဆိုင်းခဲ့ရတာပါပြည်ထောင်စုလန်ဒန်မြို့တော်ကအမေရိကန်တန်ယုံသည့်ဖွံ့ဖြိုးရေးမတက်ရောက်ဖို့သမ္မတဒေါ်နယ်ထရန့်ကြေညာပြီးသတင်းတစ်ပတ်အကြာမှာပဲတန်ယုံကိုတွားရောက်လက်ပတ်ဖို့မျှော်လင့်ထားကြောင်းငန်ချန်ဝန်ကြီးရက်စတီလာဆန်ကပြောဆိုလိုက်ပါတယ်။ရှေ့အကျဥရောပခီးစဉ်အစဖြစ်ဝန်ကြီးတီလာဆန်တင်းနေဝင်နေလန်ဒန်ကိုတွားရောက်မှာပါ။ဒါပေမဲ့လည်းတန်ယုံသည့်ကိုဖက်ချုပ်ဖြတ်ဖွင့်လှစ်တာမျိုးလို့တရားဝင်ခန်းနာချင်းပါမှာမဟုတ်ကြောင်းလဲငန်ချန်ဝန်ကြီးဌာနပြောခွင့်ရကပြောဆိုထားပါတယ်။လန်ဒန်မှာရောက်နေစဉ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဟာဗြိတိန်နိုင်ငံခေါင်းဆောင်တွေနဲ့တွေ့ဆုံပြီးနိုင်ငံစလုံးအတွက်ကမ္ဘာတဝန်းကစိုးရိမ်စရာကိစ္စရပ်တွေကိုလည်းဆွေးနွေးကြမှာဖြစ်ပါတယ်။သမ္မတထရန့်ကတော့လန်ဒန်ကိုသွားမဲ့အစီအစဉ်ကိုဖြတ်လိုက်ကြောင်းပြီးခဲ့တဲ့တောက်ကြနေ့မှာပဲကြေညာထားတာပါ။လန်ဒန်မှာအကောင်းဆုံးနေရာအကောင်းဆုံးတန်ရုံတော့ဖြစ်ကောင်းဖြစ်နေတဲ့အမေရိကန်တန်ရုံကိုသမ္မတဟောင်းဘရက်အိုဘားမားလက်ထက်တုန်းကဈေးပေါပေါနဲ့ခြောက်ရောင်းပြီးနေရာတစ်မှာဒေါ်လာ 1.2 ဘီလီယံအကုန်ကျခံပြီးစောက်ထားတဲ့တန်ရုံတစ်ကိုဖဲချိုးဖြတ်ဖွင့်လှစ်မပေးချင်တာကြောင့်အစီအစဉ်ကိုဖြတ်ရတာဖြစ်ကြောင်းလည်းသမ္မတထရန့်ကပြောဆိုထားတာဖြစ်ပါတယ်။ဒါကြောတန်ယောင်းကိုရောင်းချဖို့သမ္မတအိုဘားမားမတိုင်ခင်သမ္မတဖြစ်တာဝန်ယူခဲ့တဲ့ George Blue Bush လက်ထက်မှာဆုံးဖြတ်ခဲ့တာဖြစ်ပြီးလွန်ကျွေးအတွက်စိုးရိမ်မှုတွေကြောင့်ပြောင်းရွှေ့ဖို့စီစဉ်ခဲ့တာလို့လည်းသတင်းတွေကဖော်ပြခဲ့ကြတာပါ
유바 키지 디제이 바이피 문이 띠라산 시덴반 인간이 핀센나이고 도와비 소와 타운 시드르네 뜻소마 펴들로 디나마로 스위스랄란나이고 키셋비 다보스 묘마 진바메 2018 그바 시보아이 니노플레보고레 떼야오마 피바레 아프리카 나이간의 무신뢰네가 나이간의 소비 아메리칸 담라도네 트럼프 칸나이 뼈수게레 소레 마체스가 아포 뼈수 스윈네보 쿨라탐가 사이야 아프리칸 탄아마트위가 쿨라탐가 사이야 아메리칸 탄아마 니키 헤링네 뜨이송케자바레 담라 트럼프가 뼈수게레 소레 에리 마체스가 장 핏볼라레 나서트웨 친니 리포 니키 헤리가 셈강 피장 아메리칸 나이간 바 54 나이간의 강송래 피 이퀘도 카니아 나이간의 쿨라 사이야 탄아마레 피데 아나톨리오 당 암바가 뼈와레 담라 트럼프의 마체스가 하 샹샤이 မြို့လူမျိုးချားကိုနှိမ်ချတဲ့တစိမ့်တွေကိုမနေ့တက်တဲ့စကားဖြစ်တယ်လို့အာဖရန်အောက်စုကကြီးခဲ့တဲ့တပတ်ကထုတ်ပြန်ခဲ့တဲ့ကြေညာချက်မှာပြောဆိုထားပြီးအဲ့ဒီမှတ်ချက်ကိုပြန်ရုပ်သိမ်းဖို့နဲ့တောင်းမစကားပြောကြားဖို့တောင်းဆိုထားတာပါဣသီယိုးပီးယားနိုင်ငံမြို့တော်အဒစ်အဘဘာမှာဇန်နဝါရီလ27ရက်နေ့နှစ်ဆက်ကိုရက်နေ့မှာကျင်းပမယ်အာဖရိကန်ကောင်ဆောင်များထိပ်သီးညှိနှိုင်းခံကိုတမနာထရမ့
VOA American တန်ညပဲမြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 1953ညလိုင်းဒိုမီတာ25 kHz 1783ညလိုင်းဒိုမီတာ32 kHz 9335နဲ့ပထမနာရီဝက်မှာလိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ဒီအမေရိကန်သံမြန်မာပိုင်းစီစဉ်ရဲ့တောက်ချန်နေညဘက်သတင်းတွေကိုဆက်လက်ကြီးညာနေပါတယ်ဒီကြော်ရံပြီကတ်တွေဖြစ်ပေါ်ခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းကနေရိုဟင်ဂျာတွေဆက်လက်ထွက်ပြေးနေစေဖြစ်ကြောင်းအင်းနီချင်းဘင်္ဂါဒေ့ရှ်နိုင်ငံကတာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်။ဘင်္ဂါဒေ့ရှ်နိုင်ငံကိုရောက်ရှိနေတဲ့ဒုက္ခသည်တွေကိုစစ်ဆေးပြီးရှစ်သတင်းပိုင်းအင်္ဂါနေ့ကစလို့မြန်မာနိုင်ငံကပြန်လည်လက်ခံရေးနိုင်ငံခြားတည်ထောင်ပတ်ထဲလက်မှတ်ရေးထိုးသဘောတူထားပေမဲ့လည်းဆက်လက်ထွက်ပြေးနေရဆိုတဲ့သတင်းတွေလည်းဖတ်ပေါ်နေတာပါ။ပြီးခဲ့တဲ့နေ့ရက်အတွင်းမှာပဲလင်းဆက်ကနေရိုဟင်ဂျာတရားကြောထပ်မံရောက်ရှိလာကြောင်းဘင်္ဂါဒေ့ရှ်ဒေသခံအာဏာပိုင်တွေကိုကူကပ်ပြီးသတင်းတွေဖော်ပြနေကြတာပါ။ပြီးခဲ့တဲ့နေ့အဟုလာနောက်မိုင်းမှာရခိုင်ပြည်နယ်မြောက်ပိုင်းကလွန်ရွေးကင်းစကန်30လောက်ကိုစီးနင်းတိုက်ခိုက်ခဲ့တဲ့ ARSC ဆွေးနွေးအုပ်စုကိုလွန်ရွေးတပ်ဖွဲ့တွေကလိုက်လံရှင်းလင်းရာကနောက်ဆက်တွဲဖြစ်ဘင်္ဂါဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့ဒုက္ခသည်6သိန်းကျော်ထိရှိကြောင်းကုလသမဂ္ဂကခန့်မှန်းထားတာပါထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုစစ်ဆေးပြီးတနေ့ကို300နုံးနဲ့နှစ်နှစ်အတွင်းပြန်လည်လက်ခံဖို့လဲမြန်မာနဲ့ဘင်္ဂါဒေ့ရှ်တာဝန်ရှိသူတွေဒီသတင်းမှအစိုးရမှာပဲသဘောတူထားတာဖြစ်ပါတယ်ဒါပေမဲ့လည်းနေရရင်ပြန်ရေးအစီအစဉ်ပေါ်ဒုက္ခသည်တွေနဲ့လူခွင့်ရေးကုလသမဂ္ဂလူခွင့်ရေးဖော်ဝင်တွေကလည်းဒုက္ခနေဆိုရင်လည်းသဘောထားတွေကိုပြောဆိုနေကြတာပါမြန်မာဆွေးနွေးတော့ဒုက္ခသည်တွေကမွတ်စင်နဲ့ဟိန္ဒူထောက်နေရာရောက်ကိုပြန်လည်လက်ခံမဲ့ပထမတော့မှာထည့်သွင်းမှုဘင်္ဂါဒေ့ရှ်ကိုအဆိုပြုထားတာပါကုလသမဂ္ဂကတော့ဒုက္ခသည်တွေအနေနဲ့နေရပြန်ရမှာကိုယ်သဘောဆန္ဒတိုင်းဖြစ်ဖို့ဘေးကင်းလုံခြုံမှုရှိဖို့လည်းတိုက်တွန်းပြောဆိုထားပါတယ်ကိုယ်ဝန်ဖြတ်ချက်မှုကိုဆန့်ကျင်ရဲ့အသက်ရှင်နိုင်ခွင့်ကိုအားပေးတဲ့အနေနဲ့ဝါရှင်တန်မြို့တော်မှာကျင်းပမဲ့45ကြိမ်မြောက်နှစ်ပတ်လည်ချီတက်ပွဲမှာအမေရိကန်သမ္မတဒေါ်နယ်ထရမ့်မိန့်ခွန်းပြောကြားမှာဖြစ်ပါတယ်ဒီကနေ့မှာပဲအင်မြူရောကနေဂျိုရူကတဆင်မိန့်ခွန်းပြောကြားမှာပါ1989ခုနှစ်ကသမ္မတရိုနယ်ရီဂန်လက်ထက်ကတကြိမ် 2003 နဲ့ 2004 ခုနှစ်တွေတုန်းကသမ္မတဂျော့ဂျ်ဒဗလျူဘုရှ်လက်ထက်ကမိန့်ခွန်းတွေပြည့်ရင်သမ္မတထရမ့်မှာတတိယမြောက်မိန့်ခွန်းပြောကြားသူလည်းဖြစ်ပါတယ်ကိုယ်ဝန်ဖြတ်ချက်မှုကိုလက်မခံသူတွေကတော့သူတို့လှုပ်ရှားမှုကိုသမ္မတထရမ့်အစိုးရကထောက်ခံအားပေးပြီးတတိတာဖြတ်ချတဲ့လုပ်ရပ်တွေကိုတားမြစ်တဲ့အစီအမံတွေချမှတ်ဖို့လည်းမျှော်လင့်နေကြတာပါအမေရိကန်အသက်ရှင်တန်ခွင့်လှုပ်ရှားမှုကော်မတီဥက္ကဋ္ဌကယ်ရိုတာဘီယက်စ်ကလည်းကလင်းငယ်ရီကိုဥပဒေကြောင်းအရအကာအကွယ်ပေးနိုင်အောင်ကြိုးပမ်းနေကြောင်းပြောဆိုခဲ့ပါတယ်ဒီကနေ့တောက်ကြနေ့ဟာဆိုရင်အမေရိကန်ပြည်ထောင်စုဟာကိုယ်ပွန်ဖြတ်ကြခွင့်ကိုတရားဝင်ခွင့်ပြုဖို့တရားရုံးချုပ်ကဆုံးဖြတ်ခဲ့တဲ့45နှစ်မြောက်နှစ်ပတ်လည်နေ့လည်းဖြစ်ပါတယ်တရားရုံးချုပ်ဆုံးဖြတ်ချက်ကိုထောက်ခံသူဖြစ်တဲ့လူများစုအမျိုးသမီးရာဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌအယ်လီနော့စမီလ်ကတော့ကိုယ်ဆန္ဒနဲ့ဆန့်ကျင်ပြီးတော့ကလေးမွေးဖို့ဖိအားပေးတာဟာကယကံရှင်တွေအတွက်အခက်အခဲတွေကြုံရနိုင်တယ်လို့ကျမရေးစာဝန်နေရင်းနဲ့မိသားစုရေးမှာအနုလက္ခဏာတွေကြုံရနေတယ်လို့ပြောဆိုခဲ့ပါတယ်။အမျိုးသမီးတွေကိုယ်ဝန်ဖြတ်ချခွင့်ကိုအားပေးကြောင်းတခါကပြောခဲ့ပူတဲ့သမ္မတထရမ့်ကတော့သမ္မတရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးချိန်မှာကိုယ်ဝန်ဖြတ်ချသူတွေကိုတနည်းနည်းနဲ့အရေးယူဖို့လိုကြောင်းပြောဆိုခဲ့ပါတယ်။ဒီပြောဆိုချက်ပေါ်မှာတော့အသက်ရှင်နိုင်ခွင့်လှုပ်ရှားမှုကော်မတီဥက္ကဋ္ဌရောအမျိုးသမီးရေးရာဖောင်ဒေးရှင်းဥက္ကဋ္ဌတို့ကပါလက်မှတ်ကြောင်းပြောခဲ့ကြပါတယ်။စင်ပါဝင်နိုင်ငံကအဓိကတက်ကန်ကောင်းဆောင်တူဖြစ်တဲ့ Ryan Bennett နဲ့ဇနီးဆိုင်တို့အပြင်နောက်ထပ်လူ3ဦးပါတည်ဆုံခဲ့ရတဲ့ရဟရင်ဖြတ်ချမှုကိုအမေရိကန်တာဝန်ရှိသူတွေစုံစမ်းစစ်ဆေးနေပါတယ်။အမေရိကန်နောက်တောင်ပိုင်းကော်လိုရိုပြည်နယ်နဲ့ထိစပ်နေတဲ့တောတောင်ထူထပ်တဲ့ New Mexico ပြည်နယ်မှာဗိုလ်ထုနေညာကရဟရင်ဖြတ်ချရတာဖြစ်ကြောင်းရဲတပ်ဖွဲ့ကပြောဆိုထားတာပါ။ရဟရင်ဖြတ်ချရမှာဒဏ်ရာရှိပြီးလွတ်မြောက်လာသူတူကတော့အကူအညီတောင်းခံနိုင်ခဲ့ပါတယ်။စင်ပါဝင်တက်ကန်ကောင်းဆောင် Bennett နဲ့ဇနီးဖြစ်သူတို့ New Mexico ပြည်နယ်မှာရရှိနေတဲ့အကြောင်းရင်းကိုတော့ရှင်းရှင်းလင်းလင်းမသိရပါဘူး။အသ
တက်ချောက်ဆက်ရွယ်ဘယ်နဲ့ဟာစင်းရဲသားလူရန်စားတွေကိုကူညီပေးနေတဲ့တက်ချွာလှူရှားသူတို့ဖြစ်တယ်လို့ဇင်ဘာဝေနိုင်ငံကိုနှစ်ပေါင်းများစွာအုပ်ချုပ်ခဲ့တဲ့သမ္မတဟောင်းရောဘတ်မူဂါဘီကိုအပြင်းအထန်ဆန့်ကျင်ခဲ့သူလည်းဖြစ်ပါတယ်သမ္မတမူဂါဘီကတော့ပြီးခဲ့တဲ့နှစ်ထဲမှာပဲနိုင်ငံရေးအရာဖိအားပေးခံရပြီးရာလူကဖယ်ရှားခံခဲ့ရတာပါအထက်ကဒီမိုကရေစီပြောင်းလဲရေးလှူရှားမှု MTC ပါတီကတော့ပါတီရဲ့ဗန်ဒန်ရေးမှုတာဝန်ယူခဲ့ဘူးသူဘယ်နဲ့ဟာဇင်ဘာဝေနိုင်ငံမှာဒီမိုကရေစီပြောင်းလဲရေးဖြစ်အောင်ဆွတ်ဆွတ်တမန်ဆောင်ရွက်ခဲ့သူဖြစ်ကြီးညာရက်ထုတ်ပြန်ပြောဆိုခဲ့ပါတယ်လူ YouTube ဖြစ်ပေမဲ့ဇင်ဘာဝေနိုင်ငံသားတွေကသူတို့တဲကလူတယောက်ဖြစ်ဒေသခံဘာသာစကားနဲ့ယဉ်ညွတ်ခေါ်ဆိုခံရတဲ့ဘန်နက်ထာဆင်းရဲတဲ့ကလေးရာထောင်ချပြီးကြောက်တဲ့နယ်ကိုခုန်ညီနိုင်သူဖြစ်နေတဲ့ဇင်ဘာဝေနိုင်ငံမှာထင်ရှားသူတူဖြစ်ပါတယ်ကင်ဆာအမျိုးအစားပေါင်း6ခုကိုတွေးဆပြီးတော့ရှာဖွေဆန္ဒနိုင်ဖို့ကြိုးပမ်းနေတဲ့အမေရိကန်ပြည်ထောင်စု John Hopkins တက္ကသိုလ်ကသိပ္ပံပညာရှင်တွေကတိုးတက်မှုတွေရှိလာပြီလို့ပြောဆိုလိုက်ပါတယ်ဒီထဲမှာလက်ရှိဆန္ဒဖို့အခက်အခဲဆုံးလည်းဖြစ်တည်ဆုံးမှုအများဆုံးလည်းဖြစ်တဲ့ကင်ဆာအမျိုးအစားတချို့လည်းပါဝင်ပါတယ်ကင်ဆာဝေဒနာခံစားနေရတဲ့လူနာပေါင်းတထောင်ကျော်စီကသွေးနမူနာတွေယူပြီးဆန္ဒကြည့်ရမှာ80ရာခိုင်နှုန်းကိုအောင်မြင်စွာဆန္ဒတွေ့ရှိခဲ့တာပါကင်ဆာရှိကြောင်းဆန္ဒသိရှိပြီးသားလူနာတွေကို John Hopkins တက္ကသိုလ်ကသိပ္ပံပညာရှင်တွေကပြန်ပြီးတော့လေ့လာဆန္ဒကြည့်ကြတာဖြစ်ပြီးလူနာတွေခံစားနေရတဲ့ကင်ဆာဆဲလ်တွေကိုမှန်ကန်စွာစမ်းသပ်တွေ့ရှိလိုက်တယ်လို့ကြာတာပတင်းတွေကထုတ်လိုက်တဲ့သိပ္ပံပညာစာဆောင်ထဲမှာဖော်ပြထားပါတယ်။တွေ့ထဲမှာပေါ်လိုမျိုးနေတဲ့သတိပြောင်းထားတဲ့မျိုးဗီဇာတွေကင်ဆာနဲ့ဆက်စပ်နေတဲ့ပရိုတိန်းဓာတ်တွေကိုရှာဖွေစမ်းသပ်ကြတာပါ။တွေ့ရကြည့်တဲ့ကအဲ့ဒီမျိုးဗီဇာတွေနဲ့ပရိုတိန်းဓာတ်တွေမပြန့်ပွားခင်မှာရှာဖွေပြီးတော့ကင်ဆာဖြစ်မလာအောင်ကုသနိုင်ရေးသိပ္ပံပညာရှင်တွေကကြိုးပမ်းနေကြတာလည်းဖြစ်ပါတယ်ရှင်။နောက်ဆုံးရသတင်းတွေကိုကိုအောင်လုံနဲ့နန်းအောင်တို့ပြောပြပေးကြတာပါအခုဆက်လက်ပြီးသတင်းဆောင်ပါတွေကိုထုတ်လွှင့်ပေးပါမယ်ရှင်မြန်မာအစိုးရနဲ့ဘင်္ဂလားဒေ့ရှ်အစိုးရနိုင်ငံသဘောတူညီချက်တွေအရဘင်္ဂလားဒေ့ရှ်ဘက်တင်းဆောင်သွားသူတွေကိုပြန်လက်ခံဖို့စီစဉ်နေချိန်မှာပဲရခိုင်မြောက်ပိုင်းကမွတ်စလင်ဒုက္ခသည်တွေဘင်္ဂလားဒေ့ရှ်ဘက်ခြမ်းကိုအခုချိန်ထွက်ပြေးလာနေကြတော့မယ်လို့ဘင်္ဂလားအာဏာပိုင်တွေကပြောပါတယ်အဓိကစာဝန်တွေရေအခက်ခဲဖြစ်လာတာကြောင့်ရေလုံခြုံရေးစိုးရိမ်မှုတွေကြောင့်ဘူးဒီတောင်မောင်တို့ရေတစ်တောင်တွေကလူတွေဟာတောတောင်တွေကိုဖျက်ပြီးရေလန်းတွေကနေအတုတ်လိုက်ပြေးနေကြတော့ပဲလို့ရိုဟင်ဂျာဒုက္ခသည်တွေကပြောပါတယ်အပြည့်အစုံကိုတော့မဆုမကစူးစီးတင်ပြထားပါတယ်ရှင်ဟုတ်ပါတယ်ရခိုင်မြောက်ပိုင်းကျန်းသက်တိုက်ခိုက်မှုတွေကြောင့်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြမ်းကိုဒုက္ခသည်တွေတိမ့်နေချီထွက်ပြေးတိမ့်ဆောင်သွားခဲ့ကြတာဖြစ်ပါတယ်။လာမယ့်ဇန်နဝါရီလ23ရက်နေ့ကနေစပြီးတော့သူတို့ကိုပြန်လက်ခံဖို့နိုင်ငံအစိုးရတာဝန်ရှိသူတွေစီစဉ်နေကြချိန်မှာပဲအခုသတင်းပတ်အတွင်းမှာကိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြမ်းကိုအတုတ်လိုက်နှက်မြစ်ကိုဖျက်ကျော်ပြီးထွက်ပြေးလာနေကြတော့မယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကပြောပါတယ်။ဘာကြောင့်ဘင်္ဂလားဒေ့ရှ်ဘက်ခြမ်းကိုအခုလိုထွက်ပြေးနေကြရတာလဲလို့ရခိုင်မြောက်ပိုင်းမောင်းတော်မြို့ကမြို့တကြီးကျေးရွာသားရိုဟင်ဂျာမွတ်စလင်တူဖြစ်တဲ့ဦးလာထွန်းကိုမေးကြည့်တော့သူကအခုလိုဖြေပါတယ်ဟုတ်တယ်လူတွေကအခုတီးတွတ်တော်နေတာကတော့ကျွန်တော်တင်တဲ့သူတွေမှာလူရဲချက်ကတော့အများကြီးရှိတယ်ဒါပေမဲ့အဲ့ချက်ကအဓိကအားလူကိုကျွန်တော် highlight လုပ်ပါမယ်ဒီမှာလူတွေကစားဝင်နေတဲ့အစီအမပြေမှုပြီးနေတယ်ဘာလို့လဲဆိုတော့လူတွေကအပြင်ဆွဲပြီးတော့အလိုလေလိုလိုမရဘူးအဲဘယ်မှာတွားလို့မရတာငန်းလာတော့ရှိနေကြခုဒီအတိုင်းဆိုရင်လူတွေကအငဲသေးနဲ့တွင်နိုင်တယ်အဲ့အရင်သူပြနေရတာဖြစ်တယ်နောက်တစ်ခုကအဲထလော့ကပဲရတိတော်နဲ့ဘူပြောင်ပဲမှာအနာပိုင်တွေကပုံစံတစ်ခုမှသူတို့ကလက်နဲ့တွေ့ခိုင်းတယ်အဲ့မှာဘာရေးထားတယ်လဲဆိုတော့နိုင်ငံတော်ရဲ့ PC ဥပဒေများနဲ့အညီနေတိုင်းပါမယ်ဆိုပြီးတော့အဲ့ပုံစံမှာရေးထားရှိတယ်လူတွေကလည်းအခုဘယ်လိုပြောလဲအဲ့ဒီလိုလက်နဲ့တွေ့ရတဲ့ဟာတွေကိုဇဝေဇဝပြနေရပေါ့ဒီဟာနဲ့ဘာလို့မလဲဆိုပြီးတော့လေနောက်တစ်ခုက NGC ကိစ္စပေါ့ဒီ NGC မခိုင်ဘာမှသူတို့ကလုပ်ဖို့မရှိဘူးဒီတော့တပြားလဲထော်ထော်လေးကိုပြရသေးပြီးတော့တုပ်ပြနေတယ်လူတွေကလည်းမခံချင်ဘူးသူကအဲ့အရင်းနဲ့စူးရင်ပြီးတော့မှလူတွေဒီလိုတွားနေတာပြင်းတယ်ဘင်္ဂလားဒေ့ရှ်ဘက်ခြမ်းနမ်မြစ်ကိုကြော်ပြီးပြေးဖို့မွတ်စလင်ဒုက္ခသည်တချို့ငွေမပေးနိုင်လို့တောင်းတနေကြတာလည်းရှိပါတယ်။ရသေးတောင်ဘူးဒီတောင်နဲ့မောင်းနော်ဘက်ခြမ်းကမွတ်စလင်ဒုက္ခသည်တွေဘင်္ဂလားဒေ့ရှ်ဘက်ခြမ်းကိုထွက်ပြေးနေကြတဲ့အချိန်ကြုံတွေ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတော့မောင်းနော်ဒေတာခန့်ဦးလာထွန်းကလည်းအခုလိုပြောပြပါဗျ။သူတို့ဘူးဒီတောင်ပဲကနေရသေးတောင်ပဲကနေမောင်းနော်ဘက်ကိုလာရကကြတော့တော်တော်လေးဒုက္ခရောက်တယ်။သူတို့ကတော်တော်တွေကိုပြဲပြီးတော့လာရတာကိုသူတို့ကဒီအတိုင်းဟိုပုံမှန်လည်းတိုက်လာလို့မရဘူး။ဒီအတိုင်းကားလည်းတိုက်မောင်းတော့ဘူးဒီတောင်ကားလည်းတိုက်လာဘူးမဖြစ်ဘူးကျွန်တော်တို့ဝင်ကြတယ်ကိုကြတော့အဲ့တော့သူတို့ကဟိုတော်တော်တွေကိုပြဲပြီးတော့လာရတယ်ဒီဘက်ရောက်လာရင်တော့ဘယ်လိုပြောမလဲသူတို့မှပါလာတဲ့သက်ဆိုင်တွေနဲ့ဟိုတက်လေတွေလင်းတွေန
ပြောမနေသူတို့ဘုံမှာတွေလုံချုံမှုရှိဘူးဆိုရကန်စားနေရပြီးတော့အဲ့ဒါကိုပြောနေတာဘင်္ဂလားဒေ့ရှ်ဘက်ခြမ်းကိုထွက်ပြေးလာတဲ့ဒုက္ခတွေဒီဟာအခုချိန်ထိဒုက္ခတွေစခန်းတွေကိုအတုလိုက်ဝင်နေကြတော့မဲ့ဖြစ်ပြီးသူတို့အတွက်လိုအပ်တဲ့နေထိုင်ရေးဝါးတာလည်းပဲစားတဲ့အိမ်ဆောက်ပစ္စည်းတွေနဲ့စားနပ်ရိက္ခာတွေထောက်ပံ့ပေးတယ်လို့လိုအပ်တဲ့ကျန်းမာရေးဆောင်ရှားမှုစစ်စစ်ချက်
เออเอ่อบาจมุสรเอ้ยมาซุยไส้ตวยหน้าบาเลยพี่รอตรุเนบ่เตะเกเกปิ๊วบาเลยบาตรุมาลั่วไข่เนี่ยไม่ชีบุสรตรุเตะเบกกันดูดิเบ็ดเปดละจ๋าบาแต่กระนั้นตะกุกว่า NBC เอ็นอสวยก็ดอจิงจอมเนราได้จิบาเลยเอ้าจมุโลเตะเบลละจ๋าบาแต่กระนั้นตะกุกว่า NBC เอ็นอสวยก็ดอจิงจอมเนราได้จิบาเลยเอ้าจมุโลเตะเบลละจ๋าบาแต่กระนั้นตะกุกว่า NBC เออมาดีมาลุงเจอใส่เจ้าว่าดีมาสิเจ้าก็ลุงเจตาวันอยู่ตอนนี้สิโรลุงเจก็ใส่เจ้าลุยยาวเลยอ่ะคู่เชิงที่บิงลาเทศในงานยาวทุกขั้นเดียร์มาเนี่ยยิ่งเปลี่ยนมือด้วยสวยมือดีกว่าชินีรู้ไหมลุงเลยกูมีตั้งอาศัยเยอะเลยบิงลาเทศเนี่ยเนี่ยมาเสียดูยุ่งสุดตอนนี้สายจ้าไต่สิเป็นเนี่ยลุงรู้มั้ยชีก็ล้อบาเลยว่าเจ้าลุงเรียกว่าบ้าไม่กินเจลุงมั้ยชีบ้าวนอกจากว่าเอ็มมาตัวเดียวยายสักแค่สุดเอ็มมาสักตอนนี
ဒုက္ခသည်အတုတ်လိုက်ပြန်ပြီးတော့လက်ခံမှုဘင်္ဂလားမြန်မာနယ်စပ်မှာတော့ပြန်လဲစည်းစည်လက်ခံရေးစခန်၃ခုဖြစ်တဲ့တောင်မြိုလက်ဝဲငခုရနယ်လှဖိုးခေါင်ကြားစခန်၃ခုဖွင့်နေပြီးစီစဉ်နေပါတယ်မြန်မာအစိုးရဘက်ကတော့ဒုက္ခသည်တွေပြန်လာဖို့အစဉ်နှစ်ဖြစ်နေပြီလို့ VOA မြန်မာပိုင်းကပြောဆိုထားပါတယ်ရှင်မစမွန်စူးစီးတင်ပြခဲ့တာပါအခုတော့ကရင်နယ်လူငယ်သမဂ္ဂအဖွဲ့ဝင်ငါးဦး
콘 아탄 개연 묘다 파티 옥타 콘비두 개연니 삐당 개연니 삐당둘레 드마 따맥가 옥타 쿠뚜레로고 뽕마 색고네 디야 쇠수 칸야라바 디그네 디야 용마 사틴 쓰세비 타옹촨 테마 탱탱 타레로레 개연니 루녜 어퀘 따원 시두레가 뵤바레 쇠트웨 송선 타레 비오에 미얀마 바인 드린 나오 나이쿤 앵가 뵤꺄마 핏바레 쉰 ကြရပြီနဲ့လွယ်ကော်တရားရုံးကနေတရားဆွဲဆိုခံစားရတဲ့နိုင်ငံရေးပါတီနဲ့တမကဖွဲ့ဝင်၃ဦးကိုတရားရုံးကနေစစ်ဆေးနေတဲ့အခြေအနေကိုတော့ဘီအန်နီလူငယ်အစည်းရုံးကော်မတီဝင်၃ဦးဖြစ်တဲ့ကိုအုံးငါခုလူပြောပါတယ်။နိုင်ငံကဦးကိုပြခဲ့တဲ့ခေါက်ကနေဒီနေ့ပြည်ရနေဆက်ထားလိုက်တယ်။သူတို့ဆက်ဆံရပြတယ်နေ့မှာဥဆောင်ခဲ့တဲ့အခုဒီတက်တော့ဦးကိုဆက်ဆွဲတာပေါ့ဒီပါ။ဒီနေ
ထားပြီး ဇန်နဝါရီ 23 ရက်နေ့မှာထပ်မံယုံချင်းခဲ့တာပါ ပြီးခဲ့တဲ့ ဒီဇင်ဘာ 20 ရက်နေ့ကကယားပြည်နယ်ရှားတော်မြို့နယ်ကခရင်လီမျိုးသားသုတ်သက်ရေးပါတီ KMPP စစ်ဖွဲ့ဝင် 3 ဦးနဲ့အရသာသူကို မြန်မာသမ္မတဒါတွေကတက်လိုက်တဲ့နဲ့ပတ်သက်ပြီးဒီဇင်ဘာ 22 ရက်နေ့ကတက်ကြွလှုပ်ရှားသူအယောက် 20 လောက်ဆန္ဒပြခဲ့မှုမှာဥဆောင်သူတွေဖြင့်ဒီလ 9 ရက်နေ့မှာဖမ်းဆီးခံခဲ့ရတာပါ ဖမ်းဆီးခံရတဲ့လူငယ် 9 ဦးကိုဇန်နဝါရီလ 12 ရက်နေ့မှာတရားရုံးကနေထောင်ဒဏ်ရက်20 ပြစ်ဒဏ်ချမှတ်ခဲ့ပါတယ် ဖမ်းဆီးခံလူငယ် 9 ဦးကိုတရားရုံးကနေတရားစွဲဆိုခြင်းတွင်တရားရုံးရှိဇာနာဖော်ဆိုမှုနဲ့ခွန်အတန်းခွန်ပီသူခူတူးတွေတို့ကို လိုက်ပေါ်ရဲတပ်ဖွဲ့ကလည်းတရားစွဲဆိုခဲ့တာဖြစ်တယ်လို့တရားစွဲဆိုခံရသူဒီနေပြီးတောင်းသူလယ်ဓမ္မတမကဥက္ကဋ္ဌခူတူးတွေကတရားရုံးမရောက်ခင်မှာ VOA ကိုခုလိုပြောဆိုခဲ့ပါတယ်။ဒီကောင်ကရောက်လို့တရားရုံးလူဟုတ်နဲ့လက်ပို့ပေါ့လူတို့ထောက်ကြောင်းနဲ့လက်ပို့ဆက်အဒီလိုထောက်ကြောင်းထဲမှာဥဆောင်အဲ့လိုသူအရင်ရှိလူတို့စပြီးတော့တရားစွဲရတယ်။ စနပြသူတွေအနေနဲ့ကတော့ဒီမိုကရေစီစံနှုန်းရလှလှစွာစနပ်ဖို့သို့ခွေကိုကြားပြည်နယ်ဆိုရဖွဲ့အနေနဲ့တားဆီးပိတ်ပင်တရားစွဲဆိုတာဟာမဖြစ်သင့်သလိုလက်ရှိဆိုရကိုယုံကြည်မဲ့စီတယ်လို့ကရင်နီလူငယ်စီယုံကော်မတီဝင်သူဖြစ်တဲ့ကိုအုံးကခုလိုဆက်ပြောပါတယ်ခုဖြစ်ပါတယ်ရကိစ္စမှာလူငယ်တွေရဲ့အဓိကယူရချက်ကကျွန်တော်တို့ပြည်နယ်မှာတိုက်ပွဲတွေပါတယ်ပြန်မဖြစ်လာဖို့ကျွန်တော်တို
ဒီနေ့ဖြစ်တာလူငယ်တွေလည်းမဆိုင်ဘူးဆိုတဲ့စကားကိုဝန်ကြီးချုပ်ကိုယ်တိုင်ကလည်းပြောလာတာဖြစ်တဲ့အတွက်ရွေးချယ်ရှိတဲ့လူတွေဒါမှမဟုတ်လည်းဝန်ကြီးချုပ်ကကျွန်တော်တို့ကရွေးချယ်ခဲ့ရတဲ့ဝန်ကြီးချုပ်မဟုတ်ဘူး and ဒီ
바디에 또 후탄 처간에 이거 다야 유치라고 지초 피라 치래도에 이제 다수비매 디모크라시 선내 디모크라시 수야럽고 럭미 럭원 남래래 두고 원지초 칸아래 네타비에 피데 다자 뭐 저너와 디 수야 럭고 럭베리 럭와 까이니 우 못시 우 피래도에 저너로 애정 지 못시 우 KMBB 탑포원 3우네 애야사두 대성무 피세네 빠탈로 냠마 타머러가 니 시세네 자이 피피 벨로 예유 까인되매래 소라로 못이야 되바부 လက်ရှိအချိန်တွေကကြရားပြည်နယ်နဲ့ရခိုင်ပြည်နယ်တွင်ဖြစ်ပွားခဲ့တဲ့ရေးခင်းတွေမှာအစိုးရအနေနဲ့လုံခြုံရေးဖွဲ့တွေပေါ်မှာထိန်းချောင်းမှုအားနည်းနေတယ်လို့ရှုမြင်ကြောင်းစီလုံးညီညွတ်သောတိုင်းသားလူမျိုးများမဟာမိတ်ဖွဲ့ ရအုပ်လေးစုံမှုလောကအားနည်းနေတာကိုအစိုးရအနေနဲ့ပြန်လည်ပြုပြင်တုံ့တက်ဖို့လိုအပ်တယ်ပေါ့နော်နောက်တစ်ချက်တမရော်နဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ပေါ့နော်အဲ့ဒီပေါ်မှာအစိုးရရဲ့ထိန်းချောင်းမှုဟာတော်တော်လေးကိုအခွာနေတယ်အဲ့ဒါလည်းပဲပြန်လည်ပြီးတော့မှတုံ့တက်ဖို့လိုအပ်တယ်ငကူကျွန်တော်တို့မင်းရပါခွင့်ရေးပြောက်ဆုံးနေတဲ့နေသားမျိုးရောက်နေတာကိုပြန်လည်ထောက်ပြခြင်းတဲ့ဘ
ကျွန်တော်တို့ရဲ့ကိုချင်းစာစိတ်နဲ့စိုးရိမ်မှုတွေဖြစ်ပေါ်စေခဲ့တဲ့အတွက်ယူအန်အေအနေနဲ့ကိုချင်းစာစိတ်နဲ့စိုးရိမ်မှုတွေဖြစ်ပေါ်နေသလိုပြဿနာတွေကိုငြိမ်းချမ်းတော့နည်းလမ်းနဲ့ဖြေရှင်းသင့်တယ်လို့လည်းဒီကနေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာနိုင်ကွင်ပြောပြခဲ့တာပါအခုတော့တောင်ကိုရီးယားရောက်မြန်မာအလုပ်သမားတွေရဲ့အခြေအနေပဲကိုဆက်ပါမယ်ရှင
bare setu mimian tare kunyan weyong ga tin pya pi ba me shin tangguriya naingan a nan adika lusi ga de yatha buda ka ge saung lo yi longan kwen sat mu song sa de niya 34 ku ma taya mwen naingan yada alu tama rwe ko phan si bo tangguriya taya yi win yi thana ga january la 16 yet ni ma chinya che thauk pyan tha da ba ari chinya che the ma ro korea lu myo rwe alu akai ne Longjong Seja Zwa Nitain Nan Yi Dwe Gulu Pansi Muri Loya Ra Pichang Popya Tawade Tangguriya Nengama Zibore Nenganyada Lutamari Jau Kuriya Lumiore Logan Shaba Nidalo Yazuo Muri Tupyo Lara Jaule Nisin Sudalo Tangguriya Luimu Jia Yitanaga Pansi Dari Loli Shibade Lame Fiwai Lare Piang Chong Miu Ma Sanya Di Ulan Big Bue Jinpa Bu Shibi Adi Ite Matangin Diya Mowin Nenganyada Rigo Pansi Sinlinne Dabolo ဖူချုံမြို့မှာတရားဝင်နေထိုင်တဲ့ကိုရန်နိုင်ထွန်းကပြောပါတယ်။ဒီနေ့မှာတော့တော်တော်လေးကိုဟိုပတ်စိတ်တိုက်ဖမ်းမဲ့သဘောမှာရှိတယ်။ကျွန်တော်ဖေဖော်ဝါရီလဆန်းမှာကိုရန်နိုင်ငံဖြောင်းချမ်းဆိုတဲ့ဒေသမှာကျွန်တော်စောင်းဝါစီအိုလံပစ်ပွဲကျင်းပဖို့ရှိတယ်။အဲ့လိုမျိုးအခြေခံရင်းနဲ့တိုက်ခိုက်တဲ့အခါမျိုးကြရင်တော့နိုင်ငံသားလူတမားတွေကနေစတဲ့ကောက်။မြန်မာလူတမားတွေကတော့ဆိုးမျ
ဒီကနေထိုင်သူတွေရောဗီဇာမဲ့အိုဗာစတေးနေသူတွေပါရှိကြပါတယ်တောင်ကိုရီးယားတရားရေးဌာနကညွှန်ကြားထားတဲ့ဒီအပိုင်းအတွင်းပိုက်စိတ်တိုက်ရှာဖွေဖမ်းဆီးမှုတွေကြောင့်အဖမ်းဆီးကလူမျိုးအောင်ရှောင်ရှားနေရကြောင်းဆုံးမျိုးမှာအိုဗာစတေးဘဝနဲ့စက်ကွန်းနဲ့နေပါကြာနေထိုင်တဲ့ကုဇော်ကအခုလိုပြောပါတယ်အဲတောင်ကိုရီးယားဒီအင်္ဂလိပ်ရှာမယ်လေတိုက်ဖန်နေ ဒီဆိုကြတော့အင်္ဂလိပ်ရှင်းဆိုတဲ့ယူနီဖောင်းတွေဝတ်ထားတာရှိတယ်တချို့ကြတော့မပြင်းနဲ့ဖမ်းတာရှိတယ်ကျွန်တော်ကအိုဗာစတေးပါခင်ဗျာကျွန်တော်ကအဲ့အိုက်ချင်းကလို့ရှိရင်ကျွန်တော်ကအပြင်မထွက်တော့ဘူးအတောင်မှာပဲနေနေရတယ်အဲ့ဒီလိုအဖမ်းပြီးကြားထဲမှာပဲကျွန်တော်တို့ဒီလိုသွားလာနေရပါတယ်ခင်ဗျာနောက်တစ်လောအဖမ်းပြီးခံရတဲ့နိုင်ငံသားတွေထဲမှာမြန်မာနိုင်ငံသားတချို့ပါတယ်ဆ
being you to go yayodine, to the Quayabo cut up, the Koso, Luviate, Lumuru, Matudua, Nyazo, Luga, Nyari, Edward Jolie, Panade, Padlu, the Chachado, the Pakistanu, the Arabica Hariade, Korean Yama, Ponka, Tuludaru, Panka, Tuli, Lobby of Willing, the Lenya, Mulipado, Edward, and Rudy, to go at Tayon, to the door, and I do think in a Bavare. Tangurian Ningama, Agulu, a fancy Chanla be met. ညီမနိုင်ငံမှာပြန်ပြီးလှူစားရတာတည်းဆိုင်အဖမ်းမခံရမချင်းကိုရီးယားမှာပဲဆက်ပြီးအလုပ်လုပ်သွားမယ်လို့စေယုံလှူသားတူဖြစ်တဲ့ကိုဇော်ကပြောပါတယ်။ဟုတ်ကဲ့ကျွန်တော်လည်းစေယုံပြူသားခင်ဗျာစေယုံလုပ်ယူမယ်။ခဏခဏလက်ဖမ်းနဲ့ဒါမဲ့ကျွန်တော်လည်းအဲ့ဒီမှာလှူသွားတာကံကောင်းဆုံးတောင်းပါသွားတယ်လှူသွားတာဒီရှိချူလူပြောအဲစေယုံကလူရောကိုလုံးပါသွားပြီးတော့ကျွန်တော်တကယ်ကြံခဲ့တာဒီ
ရှိတယ်နားမှာလဲရှေ့မှာဖမ်းနေတယ်ကျွန်တော်မြင်ရခါကျတော့စားတော့ဆိုင်တစ်ဆိုင်တော့အဲမီဝင်ပြေးလိုက်တယ်အဲ့လိုလူတွေအဲ့ထက်မှလည်းဝင်အောင်နေရသေးတယ်ရှိကြပါခဏနောက်လာဒီစတိုဘာလို့လဲရှိတယ်နောက်လာဒီစီရဲ့တိုင်းစီရဲ့ဘီယန်နန်စီရဲ့ဖိလစ်ပင်းစီရဲ့ဟုတ်ကဲ့သူတို့ရဲ့ဖမ်းခံရမှာခဏတန်ကိုရီးယားအစိုးရရဲ့စီမံချက်အရနောက်ထောင်စက်ခုနှစ်အတွင်းမှာလဲတရားမဝင်နိုင်င
Pigaraba. Simian Chopode Lucinia, Guria Wangwe, Tenia Niba, Dangwe Pisangabare. The Yamwen and another Pansy, Manitonga Simanjago, Nala Nibaja, Lusangabime. Dean Natasha, Pansy Simanjaguro. Taula Nibaja, Lusang Bamelu, Guria Suyaga, the Dentopian Tabi. Lawaga, Ludmaitana, Yene, Pinle, Ganji, Sau, Yewuna, Suzu Bang, Lia, Niba, a don't you don't have Chibarekna? Kunyawan Tempia Giraba, Guru American, Russian against Sayan, the Dinabego Sapamashi, Susan and Nanga Mashila, Shed the Dimpet, Timpame, Kavasi, Way, Nino Play, Wego, American, the Madonna Trump, Abawin, Kavagans on with Taya Pope, Pinsin in Jamabe, Russian and Jaiwunji, Saji, Lavrovka, American beat on Zune Mahame, Duha, Kavabo Matata in Ajina again with Dishimugu, Lemakan in Jabe, Anna Shin Sassan Yazan, Baby, See Way, Lochin in Jare, Lususapio Solipare, Lila Donda Durigaro, Russia, Ukraine, American got two boats, Chamat Hara Denka, Yumurigu, Pienle, Pesha Bibu, Tamara Chamga, Sanga Jimishi de Bosipia, Lepian, Gulu, Susapio, Soniralu, Suare, Pioe, Drina, Sladisa, who people at Ringo, Makim Putriga, Timpia, Bivali Mission. Figure your primary American Tamara on a tramha, Kisaya, Tromiatra, Vivan, Kaniarava, Hating it, African and Riga, Shripian, we are Ladrigo, Hinya Divi, Machabi, Pioe, Dre, Pirio, Piba, Mava, Kangua, Vivanitarava. She didn't Switzerland and Davos New Match and Bame, Gavasiwa in Nino Plebuego, Trump de Yangme, Ye, Switzerland, Congressama, Dad Relationibare, the chain name Abe, Russian and Zaye with Saki left of Gale, America Pidal Suha, Gavadigo, two Luja, Helen, I would choose Anielo, Suswepio Sulai Bare. Методы, к которым они прибегают для того, чтобы сдерживать своих конкурентов, это... Валонсене, Тончи, Кавуэсене, Чанче, Чатарагане, Ею, Танкамурио, Туре, Чамада, Туре, Уберегу, Нелон, Тонча, Дамамойле, Ненгарга, Пятанарио, Туру, Ниневе, Чешему, Чинчал, Пьосула, Мюйне, Туруа, Ниленбауду, Тонирава. Трина Нига, Моску, Мюма, Лоде, Дренса, Шенебуэт, Кума, Мистер Лавров, Пьодарава. Leshi Suyaha, a year Obama Suyane Bama Maguare, the Chuniarima, Tronga, Bobidora, Mamani, the Elo, Mr. Lavrovka, Piovari. Сожалению, наши американские коллеги их союз. Сам Козиара, Чанарию, Мисс Американ и Мохаммедия, Кабананга и Матча, Епаре, Нангани, Минигу, Наматанджиме, Сиаздан Томби, Сиуайу, Левоги Учин, Нижава, Кабама, Тача и Аи Нангани, Потралани, Сурагу, Труа, Тимам, Пьюджин, Нижава. Lila don't do Peter Ersov Caro. Love of your Weber Zaha. Ukraine, Russia, yes, Supermugo. Trump, Suyaga, Nale, Quilopo, Yingam, Yolingate, Taipim Lare, Boma, Sapianidago, Popiali Dave, Lusubare. What it really shows that they miscalculated and they never could understand the depth of this. Dara Pagu Piagle, Sura, to a Margaret Surabe. Dinangaye, Anna Kovichin, the Mugu, through Kango Namalirava. Dinangama, Congressor Donne, Diai Tanariga, Imdango Oza Givai. Nasuma Tama Donne Trump Gurane, Rashan Sassani, Tida, Duta Gamu Nalu Rasana, Tishimani Wall. Trump Suyaha, Kabajigo, may be Tainto Chinidel, Subi, Agulo Suswepio Suramuga, Rasha Tamara, Vladimir Putin, and Manahound Kule, Pidelu, Doda do Ertsovka, Piovare. What Lavrov says is actually not true. Lavrov Yonigariga, Tikero Mamma. ကျွန်တော်တို့ရုရှားဟာသူလုပ်ချင်တာကိုပို့ပြီးတော့လုပ်ခွင့်ရဖို့အတွက်ကြိုးစားနေရဲဆိုတာကိုပြသလိုက်တာပဲလို့ထင်ပါတယ်။အမေရိကန်ရုရှားရဲ့ကြွေးကျင်သူတွေကတော့တမရထရမ့်ကမ္ဘာစီးပွားရေးနှိမ့်နှော်ဖလှယ်ပွဲတက်ရောက်မဲ့အစီအစဉ်ကိုထောက်ခံကြပါတယ်။ဒါဗိုဆူနီပွဲဒီမှာအများထောက်ခံထားတဲ့ကမ္ဘာလုံးဆိုင်ရာဖြန့်ကျက်မှုနဲ့လွတ်လပ်စွာကုန်သွယ်မှုဆိုတာတွေမှာထရမ့်ကတခြား
VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း၆နာရီကနေ9နာရီအထိတိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာတိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနက်၈နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း
ညပိုင်း9:25နာရီအထိအစီအစဉ်ကိုတော့လိုင်းဒို19:95နဲ့25မီတာအထိထုတ်လွှင့်ပေးနေပါတယ်။ညပိုင်း9:25နာရီအထိအစီအစဉ်ကိုတော့လိုင်းဒို19:95သုံးဆက်နှစ်နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါဆန်းယူနားဆင်နိုင်ပါတယ်။ဒီညကိုနာရီအစီအစဉ်ပြည်ပြင်းညစေနာရီမှာလိုင်းဒိုမီတာ25သုံးဆက်နှစ်နဲ့လိုင်းလက်မီတာ190ကနေပြန်လည်ထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာညချမ်းပါရှင် VOA မြန်မာပိုင်းတောက်တာနေညာ9:00ကနေဆက်နိုင်အထိအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်လက်ပြီးအမျိုးသမီးကဏ္ဍနဲ့သုဒ္ဓဆုံလင်အမေရိကန်တခွင်အစီအစဉ်တွေကိုနှာစင်ကြရမယ်အပြင်ကောင်းမွန်တဲ့ရည်ရွယ်ချက်တွေနဲ့ တယ်မဲ့ဘယ်လိုလုပ်ငန်းမှာမဆိုကောင်းကျိုးရှိဆိုစိုးကျိုးတွေရတယ်ရှိတယ်။ဆယ်မြောင်းတာဒါတော့သိပ္ပံနဲ့နီးပညာကဏ္ဍမှာပြည့်စုံနားဆင်ကြရမှာပါအခုရင်ဆုံးတော့အမျိုးသမီးကဏ္ဍကိုနားဆင်ကြရပါမယ်။သိပ္ပံပညာဟာတာမန်အားဖြင့်အမျိုးသားတွေအားတန်နေပါတာရလို့ယူဆရပါပေမဲ့အမျိုးသမီးတွေလည်းသိပ္ပံပညာမှာထူးချွန်နိုင်ကြတာဖြစ်ပါတယ်။တိရွေ့လင်းဟာအမေရိကန်ပြည်ထောင်စုဂျော်ဂျီ
လင်းကိုဆက်သွယ်မြင်မြင်ကြတာကိုဒီသတင်းပတ်အမျိုးသမီးကဏ္ဍမှာဒေါ်လလအတန်းကတင်ပြထားပါတယ်ရှင် You can bend but never break me cause it only serves to make me more determined ဒီကဂျော့ဂျ်ပီနေရှိဂတ်စတာတက်ကတူမှာ neuroscience ကိုဦးနှောင်တဲ့အာယုံကျော်သိပ္ပံပညာရမှာပါရဂူဘွဲ့ပြီးခဲ့တဲ့နှစ်ကပေါ့2019ခုကရရှိခဲ့တယ်လို့သိရပါတယ်သိပ္ပံပညာနဲ့ပတ်သက်လို့အမျိုးသမီးတွေနေပါနေတဲ့အချိန်မှာအထူးသဖြင့်ဦးနှောင်တဲ့အာယုံကျော်ဆိုတာသိပြီးတော့လည်းခက်ခဲနေနေတဲ့ပညာရဖြစ်တဲ့အတိုင်းသိပ္ပံပညာကိုသီရိနေနဲ့ဘယ်လိုစစိတ်ဝင်စားလဲဆိုတာကိုပြောပြပေးစီချင်ပါတယ်ဒီ American ပညာစုကိုစတင်လာတဲ့အချိန်မှာဒီမှာ7နေစပြီးတော့တက်တယ်ပေါ့နော်အဲ့မှာဒီ high school မှာ biology ကိုပထမဆင်းဝင်လာပြီးတော့ဒီ tech တို့လည်းရောက်တော့ undergrad ပေါ့နော် undergrad လည်းရောက်တော့science အကြောင်းကိုပို့ပြီးဖတ်ဖြစ်တယ်ပို့ပြီးဖတ်ကြည့်ပြီးဒီအဓိကဒီ neuroscience နဲ့ပတ်သက်တဲ့ research တွေတကင်းနေတယ်မှာပါတာတို့ဒီ popular science ကိုအရင်ဖတ်ဖြစ်တာပေါ့နော်အဲဒီကနေစပြီးတော့တကယ် science ကိုပို့ပြီးစိတ်ဝင်စားလာစိတ်ဝင်စားလာပြီးတော့ဂျာဒီ undergrad မှာလည်းတခြား research program တစ်ခုနှစ်ခုလုပ်ဖြစ်တယ်ပေါ့နော်လုပ်ဖြစ်ပြီးတော့ now ဒီ grad school ကိုဒီ neuroscience program ကိုလျှောက်ဖြစ်သွားတာပေါ့နော်အဲ့ဒီ neuroscience ပေါ့နော်အထူးသဖြင့်လူအုံနောက်နဲ့ပတ်သက်ပြီး theory ကပါရဂူဘွဲ့အထိလေ့လာစီးပူးခဲ့တယ်ဆိုတော့နည်းနည်းရှင်းပြပေးပါလားရှင်ဘယ်လိုလေ့လာခဲ့သလဲဘယ်လိုသုတေသနတွေပြုစုခဲ့သလဲဆိုတာပေါ့နော်ဒီအုံနောက်နဲ့သက်ဆိုင်တဲ့သုတေသနမှာကျမတို့မသိရရအများကြီးရှိသေးရပေါ့နော်ဒီမေးစရာမေးခွန်းတွေအများကြီးရှိသေးတယ်ဒါပေမဲ့ဒီကျမရဲ့အဓိကအခုလေ့လာနေတာကတော့ဒီစိတ်ရောဂါတမျိုးပေါ့နော်schizophrenia ဒီပမာလို့ပြန်ရလို့ရှင်တော့ဒီစိတ်ပစင်ကလျာဖြစ်တယ်လို့ပြန်ရမှာပေါ့နော်အဓိကဒီအုံနောက်ထဲမှာအချင်းချောလို့ရှင်ရင် brain cells နှစ်မျိုးရှိတယ်တစ်ခုက excitatory and နောက်ထပ်တစ်မျိုးက inhibitory ဒီ neurons တွေပေါ့နော်ဒီ brain cells တွေတစ်ခုနဲ့တစ်ခု communicate လုပ်တဲ့အချိန်မှာဒီ excitatory neuron ကဒီ information ကို cells တစ်ခုကနေတစ်ခု information flow through ကတောင်းဝင်ယူရပေါ့နော်ဒီ inhibitory neuron ကအဲ့ information ကိုချိန်ပေးတာပေါ့နော်ချိန်ပေးတာမှဒီရည်ကြည့်တယ်အခုလိုမျိုးဒီစိတ်ရောဂါလိုမျိုးဒီစိတ်မမှန်ဘူးဆိုလို့ရှိရင်အဲ့ဒီ balance အချိန်အစကပြတ်တာပေါ့နော်အဲ့ဒီ balance မရှိတော့ဒီကျမရဲ့ research ကတော့ဒီမွေးခင်အချိန်ရယ်စပြီးတော့ဒီအရွယ်ရောက်တဲ့အချိန်ပေါ့နော်ဒီdifferent အဲ့ developmental stage ဒီမှာဒီ inhibitory system ကဘာဖြစ်လဲဆိုတာကိုလေ့လာတာပေါ့နော်ဆိုတော့ကတိတိပြောတယ်အထူးပြုလေ့လာခဲ့တဲ့စိတ်ကစင်ကလျာဖြစ်တဲ့ schizophrenia ယောဂါနဲ့ပတ်သက်ပြီးတော့နည်းနည်းရှင်းပြပေးပါလားဒီယောဂါကပြောရလို့ရှိရင်ဒီ symptom က၃ခုခွဲလို့ရတယ်ပေါ့နော်တစ်ခုကကြတော့ဒီ hallucination positive symptoms ကိုခေါ်တယ် positive ဆိုတာကိုအတန်ကြီးကြားတာတို့မရှိတာတွေမြင်တာတို့အဲ့လိုမျိုးပေါ့နော်ပြီးရင်မဟုတ်တာတွေကိုယုံကြည်တာအဲ့လိုမျိုးပြီးရင်နောက်တစ်ခုက negative symptoms ဆိုတဲ့ symptoms တွေကကြတော့လူတွေနဲ့မဆက်ဆံနေတာပြီးရင်
cognitive symptoms. Cognitive symptoms are executive function ဒီရောဂါမျိုးရိုးဒီဇိုင်းဂျင်းစင်မှာလည်းပြဿနာရှိရဲ့ပြီးရင်တောင်းဝင်းကျင်ကလည်းအဖက်ဖြစ်တယ်ပေါ့နော်ဒီရောဂါကိုဖြစ်စေတယ်ပေါ့နော်နောက်ခုစလုံးပါပါတယ်ဒါမဲ့အဓိကတော့ဂျနက်တစ်မျိုးရိုးဒီဇိုင်းဂျင်းပေါ့နော်ဟိုနောက်တစ်ခုစိတ်ဝင်စားတာလေဒီလိုပါရဂူဘွဲယူရတဲ့နေရာမှာဒီဆင့်စစ်ပေါ့နော်စာမွေးပြီးတာတို့ဒီသူတည်တနာပြုစုတာတို့ အဲ့ဒီစနစ်ကလေးပေါ့နော်နည်းနည်းရှင်းပြပါရှင်ဒီပါရဂူဘွဲအကြောင်းရှောက်ဖို့ဆိုတာဒီမှာ GRE summary board ဖြစ်ရပါတယ်အဲ့ဒါက entrance exam လို့မျိုးပေါ့နော်အဲ့ဒီ GRE အမှန်နဲ့ကိုဒီ undergraduate grade စီပေါ့နော်အမှန်နဲ့တိုက်တဲ့အကြောင်းရှောက်ပေါ့နော်ပြီးရင်ဒီသူတွေကလည်းပတ်သက်တဲ့အလုံးမျိုးလုပ်ဖို့လို့ရှိရင်လည်းအဲ့ဒါအများကြီးအထောက်အကူရပါတယ်ကိုကောင်းတယ်ပေါ့နော်ဒီအကယ်၍ကိုတောင်းဝင်
ဒီကိုယ်ရဲ့လက်ထဲမှာအလုံးလောက်တာပဲပေါ့နော်ဒီကိုယ်နဲ့တက်ဆိုင်တဲ့သူရဲ့သနာကိုအလုံးလောက်တာပါပဲဒီပါကိုရရဖို့စာမေးပွဲအကြီးတစ်ခုဖြေရတယ်နှစ်လဲလောက်မှာနှစ်လောက်ဝင်ပြီဆိုလို့ရှိရင်အဲ့ entrance exam လို့မျိုးပေါ့နော် comprehensive exam လို့ခေါ်တယ်အဲ့ဒီစာမေးပွဲဖြေရတယ်အဲ့ဒီစာမေးပွဲအောင်ပြီဆိုလို့ရှိရင် PhD candidate ဖြစ်ပြီဆိုပြီးတော့တက်မှတ်တယ်ပေါ့နော်အဲ့ဆောင်မျိုးကအရေးကြီးဆုံးပေါ့အဲ့ဆောင်မျိုးပဲပြီးလို့ရှိရင်ကိုယ့်ရဲ့သူရဲ့သနာလောက်တဲ့ thesis ကိုပေါ့နော်ပြီးအောင်လုပ်ရတယ်ပြီးအောင်လုပ်ပြီးအဲ့ thesis ကို defense လုပ်ရတယ် defense လုပ်တဲ့ဆိုရင်အခုကျမတို့မှာ thesis committee ဆိုတာရှိတယ် thesis committee ဆိုလို့ရှိရင်ကျောင်းကကိုယ်နဲ့တက်ဆိုင်တဲ့ professor 5 ယောက်အဲ့ committee မှာပါတယ်ပေါ့နော်အဲ့ professor 5 ယောက်က ကိုယ့်ရဲ့ thesis ကို monitor လောက်ရပါတော့ကိုလောက်ထားတဲ့သူစေနာကိုဒီဆရာကြီးအကြောင်းအကြောင်းအရာတွေကို present လုပ်ရပါတော့ present လုပ်ပြီးလို့ရှင်မိကုန်းနေမိနေကိုကဖြေရမယ်ပြီးရင်ကိုလိုအပ်တာတွေထပ်လုပ်ခိုင်းမယ်မလို့ကိုကပြန်ပြီးတော့ argue လုပ်ချင်နေဆိုလဲသူတို့နဲ့ပြန်ပြီးဆွေးနွေးပေါ့နော်ဒါ defense လုပ်တယ်လို့ခေါ်တာပေါ့ အကောင်လုံးအဲ့ဒီဒီဖန့်ဆောက်တာအောင်မြင်ပြီဆိုလို့ရှင်တော့ဒါပါရဂူဘွဲရအောင်ပေါ့နော်တိရိကနှစ်ထောင်ဆင်ကားခုနှစ်မှာတိရိတို့ဌာနမှာသူတည်တနာထူးချွန်စုကိုလေးရရှိခဲ့တယ်ဒါပြင်ဦးနှောက်နဲ့အာယုံကျော်ရီထရီးတ်အဖွဲ့ကော်မတီမှာပေါ့နော်အဲ့ဒီမှာလေကျောင်းသူတူဦးအနေနဲ့ဥက္ကဋ္ဌဖြစ်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်ခုလိုပေါ့နော်မြို့သားတွေကြီးစိုးတဲ့ဒီသိပ္ပံပ
ရှင်အဓိကဒီလမ်းကြောင်းကိုရွေးပြီးွားပြီဆိုလို့ရှင်မလွယ်ဘူးပေါ့နော်ဒီလမ်းကြောင်းကအချိန်အများကြီးပေးရပါတယ်ဒီသူသနာလက်တွေ့လောက်ရတာလက်ထဲမှာအချိန်ကြီးအများကြီးအလုပ်လုပ်ရတယ်ဒါသူသနာဆိုတော့ကိုရမယ် result ကလည်းမတည်ကြဘူးပေါ့နော်အဲ့တော့ဒီအမျိုးသမီးတွေအနေနဲ့ကြတော့အချိန်နဲ့ပင်ပန်းတာနဲ့ပေါ့နော်ခြားအများကြီးစဉ်းစားကြလို့ရပါပေါ့လို့ရဆိုတော့မိသားစုတခြားကိစ္စတွေအတွက်အချိန်ကျော်တာပေါ့အခုလို့အရင်အချိန်ပေးရတဲ့အလုပ်မျိုးကြတော့အမျိုးသမီးအနေနဲ့လုံနိုင်တာနည်းတာပေါ့ပြီးတော့အောင်မြင်မှုရှိရလဲနည်းနည်းတော့နည်းနည်းမယ်ပါလို့လဲဆိုတော့တခြားကိစ္စတွေရှိနေတယ်ပေါ့နော်ကြောင့်မို့လို့ဒီကရီးယားကို affect ဖြစ်နိုင်တာပေါ့နောက်ဆုံးအနေနဲ့ကျွန်မမြင်ချင်တာက TV လေးလာခဲ့တဲ့စိတ်ရောဂါပေါ့နော်ဒီမြန်မာနိုင်ငံမှာဒီစိတ်ယောဂနဲ့ဆိုစိတ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အဲ့လိုအကြံပေးချင်ပါလေရှင်။ပြောချင်တာကတော့အခုမမာဒီမှာပေါ့နော်အခုချိန်ဒီစိတ်ယောဂနဲ့တဆိုင်တဲ့ယောဂရဲ့ပြဿနာရဲ့ဒီစိတ်ကျန်းမာရေးကိုတိတ်ပြီးတော့အရေးမထားမိသေးဘူးလို့ထင်တယ်ပေါ့နော်။ဒီမှာဆိုလို့ရှင်ဒီစိတ်ထုခုဆရာမရှိသွားရဆိုတာကလူအများစုကရိုးရိုးဆရာမရှိနေမကောင်းလို့သွားသလိုပဲ normal ဒါပေမဲ့မမာဒီမှာကျတော့အဲ့လိုမျိုးအတိုင်းဝိုင်းကြောင့်ဒီ traditionally ဆေးယောဂရရှိရဆိုတာတိတ်ပြီးတော့လက်မခံရဘူးပေါ့နော်စိတ်တက်ကြရဆိုလို့ရှိရင်ဘယ်သူမှဆေးအောင်စီမသွားခြင်းကိုအကူအညီမလိုခြင်းပေါ့နော်ဒါမျိုးတွေဒီဆေးယောဂရရှိရဒီစိတ်ကျန်းမာရေးကအရေးကြီးရဆိုတာကို
ပမာဒီမှာအရေးထားဖို့လိုရပေါ့နော်တကယ်ပြောရရင်တော့အခုအချိန်မှာပမာဒီမှာအခြေခံလိုအပ်ချက်တွေရှိသေးရပေါ့နော်ဒီသက်ဒီစိတ်ရောဂါရေးထားဖို့တက်ဒီသက်ပို့ပြီးအရေးကြီးတဲ့တခြားကိစ္စရေးအရင်ဖြေရှင်းဖို့လိုရဆိုတော့အိုက်ဖက်ကတော့မရောက်သေးဘူးပေါ့နည်းနည်းဝေးသေးတယ်ဒါပေမဲ့အဲ့အမျိုးတွေကတည်ထားဖို့တော့လိုပါတယ်အဓိကအခုအချိန်မှာပေါ့နော်နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်ရဲ့အချ
အရင်ရေးကြည့်ပါတယ်။ ဒေါ်လာ 10 season တင်ဆက်တဲ့အမျိုးသမီးခန္ဓာကိုနားဆင်ကြကြရတာဖြစ်ပါတယ်ရှင်။ ခရစ်စတီးယားရှင်အလေးပါဒီဦးဆောင်တဲ့ရက်သားအစိုးရတက်တန်းထက်ဝက်နေပါရှိလာချိန်ပါပဲအစိုးရအဖွဲ့အတွင်းအပြောင်းလဲတချို့တွေ့လာနေရပါတယ်ပြည်တော်စုအစိုးရအဖွဲ့ဝင်တွေတိုင်းနယ်ပြည်နယ်အစိုးရတာဝန်ရှိသူတွေအပြောင်းလဲဟာဒီမိုကရေစီပြုပြင်ပြောင်းလဲရေးတစ်ခုလို့အတွက်ဘယ်လောက်ထိတွန်းအားဖြစ်လာနိုင်ပါသလဲဘယ်ကဏ္ဍတွေဘယ်လိုပုံကိုယ်တွေကိုအပြောင်းလဲလုပ်ဖို့လိုနေသလဲဆိုတာကို VOAS နေနေညတိုက်ရိုက်လေးလိုက်အစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်ပါဝင်ဆွေးနွေးလိုသူတွေအနေနဲ့ VOAS ဖုန်းနံပါတ် 1-32-99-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 
news@voanews.com ကိုကြိုတင်ပေးပို့ထားနိုင်တယ်လို့ VOA ရဲ့ Facebook စာမျက်နှာမှာလည်းမှတ်ချက်တွေကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။စနေနေ့ရတိုက်ရိုက်လေးလိုက်ပြစင်ကကြိုဆိုပါတယ်ရှင်။စနေညတိုက်ရိုက်လေးလိုက်စနေကမှာပါဝင်ဆင်းနွှဲကြဖို့တော်ရရှင်တွေကိုထပ်မံဖိတ်ခေါ်ပါရစေ။အခုတော့သူရဆုံလင် American တခွင်အစီအစဉ်ကိုနားဆင်ကြရပါမယ်ရှင်။ဒီတစ်ပတ်မှာတော့ American ပြည်ထောင်စုမှနေထိုင်ကြတဲ့မြန်မာနိုင်ငံကနေရွှေပြောင်းအခြေချနေထိုင်သူတွေအထူးရင်ဆိုင်ရလေးရှိတဲ့DUI လို့ခေါ်တဲ့အရေးမူကြီးကားမောင်းရမှာဖန်ဆီးခံရတဲ့အကြောင်းနဲ့တရားဥပဒေအရဘလို့အရေးယူခံနိုင်ရတယ်လဲဆိုတာတွေနဲ့ပတ်သက်ပြီးမလွန်ခံပိုက်ပါကိုကိုအောင်ကဆက်သွယ်မင်းမြန်းထားပါတယ်။အိန္ဒိယနာပြည်နယ်ကအစိုးရလက်ထောက်ရှိနေတူဖြစ်တဲ့မလွန်ခံပိုက်ပါနဲ့တွေ့ဆုံမင်းမြန်းကပထမပိုင်းကိုနားဆင်ကြရအောင်ပါရှင်။မလွန်ခံပိုက်ပါကဒီမြန်မာနိုင်ငံသားတွေတော်တော်များများနေထိုင်တဲ့အိန္ဒိယနာပြည်နယ်အိန္ဒိယနာပုလိစ်မှာအစိုးရလက်ထောက်ရှိနေဆိုတဲ့အခါကျတော့ပေါ့လေဒီအိန္ဒိယနာပြည်နယ်မှာမြန်မာနိုင်ငံသားတွေအများဆုံးရင်ဆိုင်ရလေးရှိတဲ့အမှုတွေအကြောင်းအရင်ပြပြပြရလားဟုတ်ကဲ့ပါကျွန်တော်ဒီအစိုးရရှိနေလက်ထောက်အစိုးရရှိနေလောက်တာ၃နှစ်ခွဲကျော်ပါပြီအဲ့ဒီမတိုင်ခင်တုန်းကတော့ကျွန်မကိုပိုင်ရှိနေsolo practitioner အနေနဲ့9နှစ်လောက်လုပ်ခဲ့ပါတယ်ဆိုတော့ကိုပိုင်ရှင့်နေလို့တုံးမှာပဲဖြစ်ဖြစ်ဒီဆိုရရှင့်နေနေနဲ့ဆောင်ရွက်တဲ့အချိန်ပဲဖြစ်ဖြစ်အများစုပြစ်မှုတွေကျွန်မဒီမြန်မာနိုင်ငံလာတဲ့လူတွေတွေ့တာကတော့ driving under OVWI ဒါမှမဟုတ် shin DUI လို့ခေါ်ရဲ driving under the influence ပေါ့နော်အရက်တော့မူးပြီးတော့ကားမောင်းတာပေါ့နော်ဟုတ်ကဲ့အတိတ်ပဲတိကျဆိုလို့ရှိရင်တော့ဟုတ်ကဲ့အရက်တော့ပြီးတော့မူးရင်းနဲ့ကားမောင်းတယ်လို့အတိတ်ပဲဥပဒေရတော့အတိတ်ပဲပေါ်ပြရတယ်ဒါပေမဲ့ကျမတို့အနေနဲ့အများအမ်းဟိုသူတို့ကနားလည်လွဲတာကတော့ဗာလဲဆိုတော့မူးလေဆိုတဲ့အခါကျတော့ကျမတို့သူတို့ထင်တာကတော့မူးပြီးတော့ဘာမှမသွားနိုင်မလုံနိုင်အရင်မူးတယ်လို့ပဲသူတို့ကသတ်မှတ်တယ်ဒါပေမဲ့အစိုးရရဲ့အဲ့ဒီဥပဒေအောက်မှာမူးတယ်ဆိုတော့ဘယ်လိုသတ်မှတ်လဲဆိုတော့ဒီမူးမူးခံစားရလားဆိုတဲ့အပေါ်မှာမဟုတ်ပဲနဲ့objectively ပေါ့နော်ခန္ဓာကိုယ်ထဲမှာအရက်ပမာဏကဘယ်လောက်ရှိသလဲခန္ဓာကိုယ်ထဲမှာအရက်ပမာဏရှိတယ်ဆိုလို့ရှိရင်ဆုံးဖြတ်ချက်ကိုထိခိုက်နိုင်တယ်ဆိုလို့ရှိရင်တော်တော်မူးတယ်လို့သတ်မှတ်တယ်ဆိုတဲ့အခါကျတော့အဲ့ဒီအပိုင်းတော်တော်များများကဒီဥပဒေကိုနားမလည်တဲ့အခါကျတော့ပေါ့နော် DUI ပိုင်းဆိုင်ရာတော်တော်များများရှင်းပြပေးရပါတယ်ဒီမှာပေါ့လေအခုလိုအမှုဖြစ်ပြီဆိုရင်တရားရုံးမှာဟိုဘယ်လိုအမှုရင်ဆိုင်ရလေးရှိပါလဲအမေရိကကဒီတရားရုံးစနစ်အကြောင်းလေးပြပြပေးအောင်ခင်ဗျဒီနိုင်ငံမှာ civil court ရှိတယ် criminal court ရှိတယ် juvenile court ရှိတယ် ဆိုတော့ court တရားရုံးအမျိုးမျိုးရှိတယ်ဆိုတဲ့အခါကျတော့သူတို့တရားရုံးရောက်ပြီဆိုတဲ့အခါကျတော့ဒီတရားရုံးကဥပဒေကျွန်းလွန်လို့ criminal အနေနဲ့ပြစ်မှုတင်လို့တရားရုံးရောက်တာလားဒါမှမဟုတ်ရှင် civil သဘောအနေနဲ့ဥပမာအဖြစ်မိသားစု question မှုဆိုလို့ရှင်ဒါ civil court နဲ့ပတ်သက်တယ်ဒါမှမဟုတ်ရှင်တရားနဲ့တရားသဘောမတူလို့တိုင်တာပေါ့နော်အဲ့ဒါမျိုးက civil court ဖြစ်တယ်ဒါကတော့ဒီဥပဒေကိုကျွလွန်တဲ့ဟာနဲ့မဆိုင်ဘူး
Not the Google juvenile court, so I got cleaning area. That's the shame of a baby, a cleaning. The yellow people juvenile solution and through my court that juvenile court that she there. So court got a mumu she there. I'm really nominated, I got out through the collection case she there solution through got bear court. แม่คอร์ดก็ตัวอย่างมาเอามาตีบุนับตะคุจารอดีตัวจุลนะฮะก็อุปเรจุลนาล่ะแต่บางมือเช่นซิฟอลปังกันเลยที่ยามาปังกันเลยจุลนะฮะมิวลาสุดท้ายมิวตัวติดน้ำเลยจะจับบุสุดท้ายจารอตัวมีเช่นเช่นแบบไปอะไรคุณน้ากาดียูอินบอลเลยยัดเอาไปรอมูไปรอกามองในเกี่ยวกับเนาะสุดท้ายเอ็งลูกเกี่ยวกับดีมาเลยเว้ยอุมาหูเปลือบปงเซมิวเปลือบนิทามิวริมาพังแข็งเลยสิเลย Below on a sapan is or police officer got a yen tigre. So a police officer traffic to Kugu Ubre Gujula Mushida Solution, traffic stop Lolo Yara, Etiangani Sabilo, Ajana Yara, Pipia, the English signs of intoxication, Sora Dura Shida, the Mula Mamula, Sora Hau, Tauta Yara Hamu Wano, who I can look at Lansha Lushin, Yan Yan Shawni the La. Mysteria Nini La Lumuri through a T Biro de Gelu Yene intoxicate Pitas or at the probable cause she de solution a Yanni Sabi or through investigation salubare. The Gelu come on and Zemashi also Biro Yega Sumpiang or now Baselo Pale. The Gelu Alumio through investigation of Biro Yem Moon and Nines when she is or through Tamabi solution through go years again they will call Bare. Yes again they will call Biro, yes again Tema. Panel solution, panel solution, you know, mobile, the body wire, so they have an implied consent look or it. That we met Druga, Arago Momo Kangan, Yerega, the panel rego, Yen Biobiabo Lua Bare, the mobile hack with the body to last Yen Biobo Lua, the yellow, Eri Luriga, the bomb to use solution, refusal, and in at the map, you know, license or the nip, Yakayare. ตัวเองมาเอ็กโคฮอปประมาณนับเหล่านี้เลยสระวุฒิบุตรเว้ยผู้ประชาชนไม่เข้าใจมีเราแต่งดาวบอลเลยสระเด็กเกลือกูว่าดาวยิ่งบีเราไม่เข้าบุษยงอ่ะภาษาเป็นไงมาเลยตัวก็คอนเซนต์เล่าเด็ดตัวตัวเลยสระเช่นไม่เข้าใจเนี่ยแต่ถ้าหน้าตัวกูว่าพี่ละเลยสระเอ็งเลยสระมาพี่อ่านในเรื่องก็จะรอคอนเซนต์กูไม่เป็นไงมูอินฟอร์มคอนเซนต์ไม่เป็นไงมูไอ้ข้าจะรอเยอะเลยก็บาลเลยสระตัวยาดูจีซีกูวอร์เรนยูยาบาร์เลยสระก็จะรอไอ้
ตัวเองก็อยู่ด้วยตัวเองตัวเสร็จเลยเสร็จแล้วก็จะตัวเองยึดประมาณนั้นมาเปล่าเปล่าเลยสุดที่พอแล้วก็จะเราอะไรกูก็ยังบอกเนาะเป็นมุ่งเดียร์เลยกูน่ารู้พังคันเลยนัดกูว่าเตรียมวันนี้กูมาพิชิตยังส่งเข้าไปสุดวันนี้กูเป็นลูกปงจะมีพิมพ์มือกูเส้นๆช้ามาเปล่าเลยเตรียมวันกูที่จะเตรียมไปสุดวันนี้ปัจจุบันอุ้งตัวเย่เตรียมวันอะไรเช่นไรอะไร จะเอาอย่างก็เราอินิชัลเฮียริงลูกเขาบาร์เป็นนามะจะน่าเชื่อบ่เนาะสำหรับไอ้เชิงมาตัวเดียดูจีกันเนี่ยดีลูกก็บาร์ที่มูเรนเนี่ยตัวก็พิจารณาเลยสำหรับไอ้กูเชื่อเปล่าเลยเพราะแอดไวซ์เมนต์ออฟไรท์สำหรับลูกตัวเดียวเนี่ยที่พังขยะวิสุทธิ์เชียร์คอนสติทูชันออกมาบาร์ยาเป็นคนเนี่ยชีตเลยสำหรับกูเชื่อเปล่าเลยไปลูกเชียร์ตัวเย่ตัดสายเนี่ยอุปมาเดดไลน์เนี่ยเป็นลูกชีตเลยเชื่อในงานไหนมาละอะไรมีเรื่องกู The initial hearing ma dia tu ji ga main yan ba le so ari advisement of rights ko shin pya pi pe bi le shin yin di ti yakhan ga ni bo no na le chaung le mat thu pe ya ba le so ro myama naingan da le a nei ne ka ai chein ma le ba da pyan tia yong ga ni khop pe ya le tru advisement de ko na le aung lo so ro ari initial pb so lo shin yin tru re ga pre trial conference so pi lo naw tha shin ni nga pi bi la blo shin ni a chein ni shi de le case ga blo shin ni de le so ro tia yong yet chein ba le ยัดเชิงที่เรียกกันจ้ารอดีลูกก็ที่ยังแข่งก็ตัวเกลือพิมพ์วิ่งแข่งเช่นนี้สูรุษเชียร์เอริเชียร์มา plea local enter plea พิมพ์วิ่งแข่งลอยอะไรแต่ว่ามูลเชียร์ตัวมาพิมพ์กู trial local เชียร์สูรุษเชียร์
ပြမှုရင်ဆိုင်ခြင်းနဲ့ဆိုလို့ရှိရင်လည်းသူ့မှာ trial လုပ်ပိုင်권ရှိပါတယ်ဆိုတော့ choice ကတော့ပြည့်ခံမှာရှိတယ် သူရဆုံနေအမေရိကန်တခွင်အစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်အခုတော့သိပ္ပံနဲ့နည်းပညာအစီအစဉ်လှည့်ရောက်ပါပြီဒေါက်ခင်မြတ်သက်တင်ပြပေးထားပါတယ်ရှင် မင်းတွေလက်ထက်ကရေရှားပါတဲ့နေရာတွေမှာစိုက်ပျိုးတည်နှံဖြစ်ထွန်းစီဖို့အတွက်ရည်ရွယ်ပြီးဆယ်မြောင်းတာတမန်တွေကိုတိဆောက်ခဲ့တယ်လို့အခုဒီလဲတိဆောက်ကြစေပါအခုလိုတာတမန်တွေတိဆောက်မှုကြောင့်သဘာဝဝန်းကျင်ထိခိုက်ပျက်စီးနိုင်တာတွေကိုဒီတစ်ပတ်မှာပြောပြပေးပါပါတကယ်တော့ ရေကိုလိုအပ်တဲ့နေရာမှာလိုသလိုတုံးနိုင်မှုဆယ်ရီတာတမန်တွေတိဆောက်တာဖြစ်ပေမဲ့ထိခိုက်မှုတွေလည်းရှိနိုင်တယ်လို့အင်ဂျင်နီယာဘူမိပညာရှင်ဦးသိန်းပိုင်ကပြောပါတယ်ဆယ်မြောင်းတာတမန်တွေတိဆောက်ရတဲ့ရေရွက်ချက်ကတော့ဒီမောင်ဦးဆုံးကဒီစိုက်ပျိုးရေးလုပ်ငန်းတွေအတွက်ရေသွင်းစိုက်ပျိုးဒုတိယအနေနဲ့ရာလျက်စစ်ထုတ်ယူဖို့တတိယအနေနဲ့ကတော့ဒီကျေးလက်နဲ့မြို့နေပြည်သူလူထုတ
ကိုကာကွယ်တိမ့်တိမ့်မှုဆိုတဲ့ဒီတကယ်ကောင်းမွန်တဲ့ရည်ရွယ်ချက်တွေနဲ့ဆယ်မြောင်းတာတမန်တွေဒီစောက်ခဲ့တာပဲဒါပေမဲ့ဘယ်လိုလုပ်ငန်းမှာမဆိုကောင်းရိုးရှိစွာစိုးကျိုးတွေရတယ်ရှိတယ်ဆယ်မြောင်းတာတမန်တွေဒီစောက်တဲ့အတွက်ကြောင့်မလို့ဒါဘာပါဝင်ချင်းတိခိုက်မှုတွေအများကြီးရှိတယ်တဘာဝဝင်ချင်းကိုဘယ်လိုနည်းနဲ့ထိခိုက်စေတာပါလဲဒီဆယ်မြောင်းတာတမန်တွေဒီစောက်လိုက်တ
เซ่ซอกเลยสรอะดิเม็ดช้องนี่กูอริกเป็ดบีออซอกออกมาบ่ดิอะลุเป็ดบีเยลองไว้โลชิหิงอะดิเยลองเอเรียอีตะคูลงอ่ะแหละเยออกกูเนี่ยวดွားเลยอะลุเนี่ยวดွားเลยสรอย่างน้องอ่ะตะด้อดิชิหิงแหละดิตะด้อดิโกขุ่นเนี่ยตะด้อดิอ่ะจมีดွားมั้ยคุ้มขุ่นไหนมั้ยเจียงเกเรตะเป็นตะด้อดิอ่ะแหละเยออกกูเหนียวดွားพี่ลงมาเยเรยะเยตุจ่าเรามาเยเรปုတ်ดွားเราบาโลดิ ใช่มั้ยอะไรเนี่ยเนี่ยจ่าลามาเยกาวนี่เปลี่ยนขึ้นไหนเนี่ยอีกกว่าတော့เซรีซอกไล่ไปด้วยมิตรยานกูซี้นี่แหละเยซี้ยีลาดิใช่แหละไอ้เยซี้ยีลาดูปုတ်ไล่ได้ด้วยเนี่ยออกไปมาဆိုလို့ရှိရင်เยซี้นုံးดิอเนปูชะหมู่ดิอะไรกုံลงอ่ะจ้างเลยว่าเลยนะตะกรงว่ากုံเนี่ยตะบาไม่พี่တော့มาเยซี้ตะบาဖြစ်တော့ตูเนี่ยตะไส่เนี่ยอีโคโลจีดิอ่ะแหละอกုံลงจ้างว่าเลยอะเยนုံးว่าดิต้อตองเนี่ยมาชื่อเด ဒီတားရဲ့လက်ဆံတွေပါတယ်ရေပြင်းကြီးဖြစ်သွားတဲ့အကြောင်းကိုတို့ရဲ့ကြံရည်တွေတောက်ဆုံးသွားတယ်။နောက်ရေထဲမှာဆိုလို့ရှိရင်လည်းငါးမျိုးစိတ်တွေဆိုလို့ရှိရင်လည်းအများကြီးကြောင်းသွားနိုင်တယ်။အပင်တွေတရောအရွေနေထိုင်တဲ့သဘာဝဝန်းကျင်ရေဟာစနစ်ကိုသာထိကြိုက်စေတာမဟုတ်ပါဘူး။ရေလွှမ်းသွားတဲ့ဒေသတွေမှာတခြားဆုံးရှုံးရတာတွေလည်းရှိနေပါတယ်။ရေလောင်လိုက်တဲ့အတွက်ကြောင့်မလို့ဒီအ
ဟုတ်ကဲ့အရတောက်ပြီးတော့မြို့သွားတယ်တချို့ဧရိယာမှာလူမျိုးရှိအောင်မွေနှစ်ကြက်တပါးပန်းကျင်နေနေမြို့သွားတဲ့တာကားတွေလည်းရှိတယ်ဘဝနိုင်ငံမှာလည်းတချို့နေရာတွေမှာလည်းမျိုးတွေပါသွားတဲ့ဟာမျိုးတွေရှိတာပေါ့လေဒီကတာရီမှာစောင်းတဲ့ရေစုများရင်များသလောက်ဝင်းကျင်ကိုတက်ရောက်မှုကကြီးနိုင်ပါတယ်ဆယ်ဒီဆောက်လိုက်ရောဆယ်ရဲ့ပမာဏကြီးအသေးပေါ်မူတည်ပြီးတော့မှကြီးလောင်လိုက်တဲ့အခါကျတော့ เสียเรียยังจี้เลยဆိုလို့ရှိရင်ရေလောင်လိုက်တဲ့ဒုရရလည်းအရင်ကြီးလာတယ်အဲ့လိုရေဒုရရန်ကြီးလာတဲ့အကြောင်းမလို့အဲ့ဒီရေဒုရရဲ့တက်ရောက်တဲ့ကြီးသားတွေကလည်းဖြစ်လာတယ်တတိယရမ်းမှာသွားပြီးတော့မှရေဒုရရဲ့ပြိထားလို့ဖြစ်တော့တဘာဝရဲ့ stability ကိုလည်းကြောင်းသွားတယ်အဲ့လိုစေပြည်ကြောင်းသွားတဲ့အတွက်ဆယ်ကြီးတွေစောက်တယ်ဆိုလို့ရှိရင်တချို့နေရာဒေသတွေမှာငလျင်အသေးစားလိုဟာတွေလည်းပဲဖြစ်နိုင်တဲ့သဘောရှိတယ်တကယ်လို့ ဆယ်ကြီးတွေစောက်ပြီးတော့တဘာဝဘေးရန်လည်းကြောင့်မိုးများတို့လည်းဖြစ်ဖြစ်အလင်းလုံးပဲဖြစ်ဖြစ်ဆယ်တွေကျိုးသွားကြမယ်ဆိုလို့ရှိရင်အဲဒီဆယ်အောက်ပိုင်းမှာရှိတဲ့လူတွေရဲ့အသက်အိုးရင်စီးစိမ်နေရတယ်အများကြီးပဲတည်ကြည်ပျက်စီးဆုံးဆုံးသွားနိုင်တယ်ဒီဆယ်တွေတိစောက်ဖို့အတွက်နေရာဖယ်ပေးလိုက်ရတယ်ဒေသခံတွေအတွက်တာဝန်ရှိသူတွေကပြန်ပြီးမကြည့်ခင်ဒီဆယ်တွေကြောင့်ငကူ
ဒီလုံးကနေထိုင်ရတဲ့ကြီးရွာတွေလူတွေစိုက်ပျိုးမြေတွေတမွမ်းကြောင်းလုပ်ငန်းတွေအားလည်းလုံးဝဆုံးရှုံးသွားတယ်သူတို့ရဲ့လူနေမှုစနစ်တွေအားလည်းလုံးဝကျောင်းဝင်သွားတယ်အဲ့ဒါကိုတကယ်ဆယ်တိဆောက်တဲ့တာဝန်ရှိတဲ့လူတွေအစိုးရတွေအနေပြီးတော့မှလူမျိုးဖြစ်သွားတဲ့လူတွေရဲ့ဆုံးရှုံးသွားတဲ့အုပ်ဝင်နေရာတွေတမွမ်းကြောင်းလုပ်ငန်းတွေကို ဒီကြကြစီမံပြီးတော့မှဒီလူတွေဘဝရည်ရှင်တန်နိုင်မှုအတွက်ဆက်လက်ပြီးတော့မှတာဝန်ယူပေးဖို့လိုတယ်ဆုံးရှုံးသွားတဲ့လယ်မြေတွေစိုက်ပျိုးမြေတွေအတွက်ဆိုလို့ရှိရင်လည်းဟိုရော်ကြီးပေးဖို့လိုပါလို့ဒါမျိုးတွေရှိတယ်ဆယ်တိဆောက်ပြီးရေပေးဝင်တဲ့ဒေသတွေကစိုက်ပျိုးမြေတွေဟာဆယ်ရေတောက်ဧရိယာဖြစ်လာပြီးကာလကြာလာတာနဲ့အမျှမူလမြေအရေးအသွေးပျောက်ဆုံးမဲ့အန္တရာယ်ရှိပါတယ်ဆ
ใส่ดาวใส่ยูมีเลยพี่ล่ะใส่ดาวใส่ยูมีเลยอ่ะยี่สิบมาจานบุรุษพี่ตัวเลยสุดอ่ะอีสามเป้าเดียร์มีเลยพี่พี่ดอมอ่ะแต่บ่าวว่าเนี่ยยี่ดูเลยอ่ะลงว่าจะเป็นว่าเลยน้าส่วนเป็นใส่เดือดสุดเลยเดี๋ยวมีเอาดาวพี่ดอมส่วนหลังเลยเดี๋ยวมีเอาดาวที่ชอบกันมีเกลียดบ่าวอ่ะที่เอใส่ยี่สิบเดียวเลยพี่เลยก็ว่ามาสุดเลยเนี่ยที่ไหนมีวันเช้ามาใส่ดาวยี่เดียวต้องมีดอมอ่ะใส่ยูยี่เดียวเนี่ยมีเอาดาว
ဒီကိစ္စတွေကတော့အဲ့ဒါတွေအများကြီးပြန်လဲပြုပြင်ရတဲ့စရိတ်တွေအားလဲပုံမှုကုန်ကြပါတယ်ဒီလိုမျိုးသက်တနာတွေအများကြီးရှိတဲ့ပြုံးဒီဆယ်ဆောက်လိုက်တဲ့အတွက်ကြောင့်မလို့တခြားဘာပောင်းရင်ဒီကိမှုတွေလည်းပဲအများကြီးရှိတယ်ပေါ့လေဒါတော့အနေနဲ့အများဒီဆယ်ဆောက်လိုက်တဲ့အတွက်ကြောင့်မလို့ဘာပောင်းရင်ကြီးကြတဲ့အဖြစ်တွေပေါ့လေ အင်ဂျင်နီယာဘူမိပညာရှင်ဦးသိန်းပိုင်မှာနောက်တစ်ပတ်မှာတော့မြန်မာနိုင်ငံမှာတိစောက်ထားတဲ့ဆေးတွေအကြောင်းဆက်ပြီးပြောပြပေးပါမယ်ဆိုတာကိုတင်ပြရင်းဒီသတင်းပတ်အတွက်သိပ္ပံနဲ့မိပညာကဏ္ဍကိုဒီမှာပဲရန်နာလိုက်ပါရစေနောက်တစ်ပတ်မှာပြန်ပြီးဆုံကြပါမယ်။တိုက်ပန်တဲ့နေပညာအစီအစဉ်ကိုနားဆင်ကြကြရတာပါ VOE တောက်ကြနေရအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်စနေမနေ့6နိုင်ကနေ9နိုင်အထိထုတ်လွှင့်မဲ့ရေဒီယိုအစီအစဉ်ကိုတော့လိုင်းဒိုမီတာ32 kHz 9335လိုင်းဒိုမီတာ40 kHz 9483လိုင်းဒိုမီတာ40 kHz 6153နဲ့ဖိုင်းလာမီတာ190တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ရှင်အခုတော့သတင်းအချင်းချုပ်ကိုကိုအောင်လုံးပြောပြပေးပါမယ်ရှင်ဒီညကကောင်းရဲ့အချိန်နောက်ပိုင်းကဆက်လို့အမေရိကန်ဆိုးရဲ့လုပ်ငန်းတွေဆက်လက်လက်ပတ်နေရေးမနေ့နောက်ပိုင်းကအောက်လွတ်တော်မှာတည်ပြုခဲ့တဲ့ဗနာရေးအသုံးစရဥရီမူချမ်းကိုထက်လွတ်တော်မှာဒီကနေ့ဆက်လက်ဆွေးနွေးမှာဖြစ်ပါတယ်။ထက်လွတ်တော်မှာဆွေးနွေးမှုတွေမစခင်မှာပဲဥပဒေချမ်းကိုတည်ပြုရေးဒီမိုကရက်ကိုယ်စားရေးထောက်ခံမှုလိုအပ်ကြောင်းလဲသမ္မတဒေါ်နယ်ထရန့်ကတွစ်တာလူမှုကွန်ရက်ကနေပြောဆိုလိုက်တာပါ။ဒါမှမဟုတ်တိုက်ခတ်ဒီမိုကရက်တစ်ဘက်ကတောင်းဆိုနေတဲ့လူမှုကြီးကြပ်ရေးစီစဉ်နေကြောင်းအဆိုရဲ့လုပ်ငန်းတွေရပ်ဆိုင်ထားမှာဖြစ်ကိုဥတီနိုင်ကြောင်းလဲပြောဆိုခဲ့ပါတယ်။ကိုယ်ဝင်ဖြတ်ချမှုစန့်ကျင်အသက်ရှင်သန်မှုကိုအားပေးအနေနဲ့ဝါရှင်တန်မြို့တော်မှာကျင်းပမဲ့45ကြိမ်မြောက်နှစ်ပတ်လည်ကြီးတဲ့ဘက်မှာအမေရိကန်သမ္မတဒေါ်နယ်ထရန့်မင်းငုံဖြတ်ချဖို့ရှိနေပါတယ်ဒီနေ့မှာပဲအင်ဂျီရောကနေဂျေရုဝါဒစင်မင်းငုံဖြတ်ချမှာပါ1989ခုနှစ်သမ္မတရော်နယ်ရီဂန်လက်ထက်ကတည်းက2003နဲ့2004ခုနှစ်တွေကသမ္မတဂျော့ချ်ဒူဘော့ရှ်လက်ထက်ကမင်းငုံနေပြီးရင်သမ္မတထရန့်ဟာတတိယမြောက်မင်းငုံဖြတ်ချသူလည်းဖြစ်ပါတယ်အမေရိကန်ဒုသမ္မတမိုက်ပန်ဆာရှေ့လေဗန်ဒေသကိုဒီကနေ့ပဲခီးထွက်ခွာဖို့ရှိနေပါတယ်။ဂျေရုဆလင်ကိုအစ္စရေးနိုင်ငံအမျိုးတော်ဖြစ်တရားဝင်အသိမှတ်ပြုအမေရိကန်သမ္မတဒေါ်နယ်ထရန့်ပြည်ညာရာကဝေဖန်မှုတွေထွက်ပေါ်ခဲ့ပြီးတဲ့နောက်ပထမဆုံးအကြိမ်ဖြစ်အမေရိကန်ဆွေရဲထိတ်တန်းကောင်းဆောင်သူဒေသရင်းကိုတွားရောက်မှာပါ။ဒီအချက်ခီးစဉ်ဆက်မှာတော့အစ်ချင်းနဲ့ဂျော်ဒန်နိုင်ငံတွေကိုတွားရောက်မှာဖြစ်ပြီးဒီနောက်မှာတော့ဒုသမ္မတအစ္စရေးကိုခီးဆက်မှာပါ။ဒီကြောပြန်ဘိကတ်တွေဖြစ်ပေါ်ခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းကနေရိုဟင်ဂျာတွေဆက်လက်ထွက်ခွာနေကြဆဲဖြစ်ကြောင်းအင်းနီရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကတာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုရရှိနေတဲ့ဒုက္ခသည်တွေကိုစစ်ဆေးပြီးရှစ်သတင်းပိုင်းအင်္ဂါနေ့ကစလုံးမြန်မာနိုင်ငံကပြန်လည်လက်ခံရေးနှစ်နိုင်ငံကြားဒီသတင်းပတ်ထဲမှာပဲလက်မှတ်ရေးထိုးသဘောတူထားပေမဲ့ဆက်လက်ထွက်ပြေးနေတဲ့သတင်းတွေလည်းထွက်ပေါ်နေတာပါ။ဒီရခိုင်မျိုးတွေမှာပဲလူတရာကျော်ထပ်မံရရှိလာကြောင်းပြောဆိုနေတာဖြစ်ပါတယ်။တရင်တင်ချက်ကိုကိုအောင်လုံးပြောပြပေးခဲ့တာပါ။ဒီညအစီအစဉ်ထုတ်လုပ်ရမှုကကိုရန်နိုင်ဖြစ်ပြီးစက်ပိုင်းဆိုင်ရာအင်ဂျင်နီယာကတော့ Gardis Bynum ဖြစ်ပါတယ်။ကျွန်မရှားပုံပါဒီညအစီအစဉ်ကိုတာဝန်ယူတင်ဆက်ပေးသွားတာပါ။ VOA American တန်ညဘက်မြန်မာဘာသာအစီအစဉ်ကိုည9နိုင်ကနေ10နိုင်အထိလိုင်းဒိုမီတာ1925 32နဲ့လိုင်းလာမီတာ190တို့ကနေတိုက်ရိုက်ထုတ်လွှင့်ခဲ့တာဖြစ်ပါတယ်။သောတာရှင်များအားလုံးကိုရော့စိတ်ပါရှင်လင်းချမ်းမြေကြပါစေ။ VOA မြန်မာပိုင်းအစီအစဉ်ကိုအားပေးနားဆင်တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။Thank you.
This program has come to you from the Voice of America, Washington.